ခန်းနာမစတင်မီဆရာဆရာမတို့၏တယ်လီဖုန်းများအားဆိုင်းလန့်မှုပြုလုပ်ပေးထားပါရန်လေးစားစွာဖြင့်မေတ္တာရက်ခံအပ်ပါတယ်ရှင်ဥဆောင်ပထမအနေဖြင့်အချိန်ပေးပြီးကြောင်းရောက်လာကြသည့်လေးစားအပ်ပါသောတဘာပတိကြီးနှင့်တကွဆွေးနွေးပြောကြားပေးမည့်ဆရာဆရာမကြီးများနှင့်ဖိတ်ကြားထားသောဧည့်သည်တော်ဆရာဆရာမများအားအောက်တဲကုမ္ပဏီမှနှွေးထွေးစွာကြိုဆိုအပ်ပါတယ်ရှင်ယနေ့အောက်တဲကုမ္ပဏီမှကူညီပံ့ပိုးသော Symposium တွင်တင်ဆက်မည့်အကြောင်းအရာမှာ Importance of Combination Therapy in Type 2 Diabetes mellitus ဖြစ်ပါတယ်ရှင်ကျမကတော့အစီအစဉ်တင်ဆက်သူမတ်ဆန်ဒီဝင်းလွင်ပဲဖြစ်ပါတယ်ရှင်ယနေ့ကျင်းပသွားမည့်အခမ်းအနားအစီအစဉ်များကိုဖတ်ကြားတင်ပြပေးသွားပါမယ်ရှင်စီစဉ်1အခမ်းအနားဖွင့်လှစ်ကြောင်းကြေညာခြင်းအစီအစဉ်2 Managing Director ဒေါ်မေသူဝင်းမှအောက်တဲကုမ္ပဏီနှင့်မိတ်ဆက်ပေးခြင်းအစီအစဉ်3တဘာပတိပမောက္ခဆရာကြီးဦးစောလင်းအောင်မှဖွင့်မှာစကားပြောကြားခြင်းအစီအစဉ်4ပမောက္ခဆရာကြီးဦးအောင်ကျော်သူမှ Drug Adherence and Compliance အကြောင်းပြောကြားခြင်းအစီအစဉ်5ပမောက္ခဆရာကြီးဦးဟိန်းရာစာအောင်မှ Combination Therapy in Type 2 Diabetes mellitus အကြောင်းပြောကြားခြင်းအစီအစဉ်6 Question and Answer များကိုဖြေကြားခြင်းအစီအစဉ်9တဘာပတိဆရာကြီးနှင့်တကွဆွေးနွေးပြောကြားပေးကြသောဆရာကြီးများအားအမှတ်တရလက်ဆောင်များပေးအပ်ခြင်းအစီအစဉ်10 CEO Mr. Rajesh Kumar မှကျေးဇူးတင်စကားပြောကြားခြင်းအစီအစဉ်ကိုကြောင်းရောက်လာကြသောဆရာဆရာမများအား Lucky Draw ဆုမဲများဖောက်ပေးခြင်းနှင့်အစီအစဉ်10အခမ်းအနားပြီးဆုံးကြောင်းကြေညာခြင်းတို့ပဲဖြစ်ပါတယ်ရှင်ယခုစီစဉ်1ရာအခမ်းအနားစတင်မှာဖြစ်သည့်အတွက်အခမ်းအနားဖွင့်လှစ်ကြောင်းကြေညာအပ်ပါတယ်ရှင်စီစဉ်2ရာအောက်တဲကုမ္ပဏီနှင့်မိတ်ဆက်ပေးပါရန် Managing Director ဒေါ်မေသူဝင်းအားစင်မြင့်မော်သို့လေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ရှင်ကြောက်လာကြတဲ့ဆရာကြီးဆရာမကြီးများအားလုံးမင်္ဂလာပါရှင်။ကျမကတော့အောက်တဲကုမ္ပဏီရဲ့ Managing Director မမေသူဝင်းဖြစ်ပါတယ်ရှင်။ဟုတ်ညီမတို့အောက်တဲကုမ္ပဏီကနေပြီးတော့2024ခုနှစ်နှစ်သစ်ကနေစပြီးတော့ဆရာကြီးဆရာမကြီးတို့အားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေကြောင်းဆုမွန်ကောင်းတောင်းလိုက်ရပါတယ်ရှင်။အောက်တဲကုမ္ပဏီကတော့ညီမတို့မြန်မာနိုင်ငံမှာဆိုလို့ရှိရင်2018ခုနှစ်ကနေစပြီးတော့စတင်တည်ထောင်ထားတာဖြစ်ပါတယ်ရှင်ညီမတို့အောက်တဲကုမ္ပဏီကနေပြီးတော့တခြားကုမ္ပဏီထက်စာရင်တော့ညီမတို့ကမြန်မာနိုင်ငံမှာဆိုလို့ရှိရင်တော့ရောက်ရှိလာတာနည်းနည်းနောက်ကျပါတယ်အခုဆိုလို့ရှိရင်လည်းဒီနေ့ဆိုရင်အခုမှဆိုတော့9နှစ်ပဲရှိပါသေးတယ်ရှင်ညီမတို့အောက်တဲကုမ္ပဏီကတော့လေဒါပေမဲ့ညီမတို့ market ထဲမှာဆိုလို့ရှိရင်တော့အခုဝန်ထမ်းပေါင်းအယောက်200ကျော်ရှိပြီးတော့ကုမ္ပဏီပေါင်းပေါ့နော် multinational ကုမ္ပဏီပေါင်းအခု20ကျော်ကို represent လုပ်နေပါတယ်ရှင်ဟုတ်ညီမတို့ကုမ္ပဏီရဲ့ service တွေကတော့ညီမတို့က registration service importation service sales and marketing နဲ့ warehousing and distribution service တွေကိုလုပ်ပေးနေပါတယ်ရှင်ညီမတို့ကုမ္ပဏီရဲ့ရည်ရွယ်ချက်ကတော့ညီမတို့ကမြန်မာနိုင်ငံမှာရှိတဲ့ပြည်သူပြည်သားတွေအတွက်ပေါ့နော် quality ကောင်းပြီးတော့ဈေးနှုန်းသက်သာတဲ့ဆေးတွေကိုစင်ဆက်မပြတ်ပေးနိုင်မှုအတွက်ရည်ရွယ်ပါတယ်ရှင်အဲ့အတွက်ကိုလည်းညီမတို့ကအများအားဖြင့်ဆေးအသစ်တွေကိုmarket ထဲကိုယူဆောင်လာနိုင်မှုအများအားဖြင့်စင်ဆက်မပြတ်လုပ်ကိုင်နေပါတယ်ပြီးတော့ဆိုလို့ရှိရင်အခုဆိုရင်ညီမတို့ကယူလာတဲ့ဆေးတွေဆိုရင်လည်းညီမတို့ကမျိုးပြီးရောယူလာတဲ့ဟာမျိုးတွေမဟုတ်ပါဘူးရှင်ညီမတို့က quality ကောင်းတဲ့ manufacturer တွေကနေပြီးတော့ပဲဆေးတွေကိုဒီကိုယူလာတာပါအခုညီမတို့ဒီမှာ launch လုပ်တဲ့စစ်တာ
Aglo တို့ Amber Aglo တို့ဆိုလို့ရှိရင်လေညီမတို့ကအိန္ဒိယစက်ရုံကညီမတို့ဒီ research လုပ်တဲ့အချိန်တွေကနေပြီးတော့ originator နဲ့လေ bio equivalent study တွေလုပ်ပြီးတော့မှအဲ့ဒါကိုဒီမြန်မာပြည်ကနေပြီးတော့ဒီ MBS စေဝါစက်ရုံမှာညီမတို့ technology transfer လုပ်ပြီးတော့မှဒီကို market ထဲကို launch လုပ်ပေးတာဖြစ်ပါတယ်ရှင်။နောက်ပြီးတော့ညီမတို့မှာဆိုလို့ရှိရင်လေဝန်ထမ်းပေါင်းအယောက်200ကျော်ကနေပြီးတော့နိုင်ငံလုံးမှာဆိုလို့ရှိရင်marketing တွေကိုလုပ်နေပြီးတော့ good distribution practice အနေနဲ့ညီမတို့အရင်တုန်းကတော့ distributor တွေတခြား distributor တွေနဲ့ဖြန့်ဖြူးပါတယ်အခုတော့ညီမတို့က distribution ကိုလည်းကိုယ်တိုင်ပဲဆောင်ရွက်နေပါတယ်ရှင်ဒါတော့ညီမတို့ကုမ္ပဏီကနေပြီးတော့အခု market ထဲမှာဖြန့်ဖြူးနေတဲ့ညီမတို့ရဲ့ partner တွေဖြစ်ပါတယ်နောက်ပြီးတော့အခုဆိုလို့ရှိရင်နောက်ထပ်လည်းညီမတို့ရဲ့ဒီ BD တင်းကနေပြီးတော့နောက်ထပ်လည်းကုမ္ပဏီတွေနောက်ထပ် market ထဲကိုအများကြီးယူဆောင်လာနိုင်မှုအတွက်စ조사နေပါတယ်ရှင်ဒါတော့ညီမတို့ဒီမြန်မာပြည်မှာရှိတဲ့ညီမတို့ရဲ့partner တွေပေါ့နော်ညီမတို့ဒီ hospital တွေဆေးရုံဆေးခန်းတွေအကုန်လုံးမှာညီမတို့ရဲ့ပစ္စည်းတွေကိုထားဖို့အတွက်စ조사ပြီးတော့ပေးနိုင်မှုအတွက်တနိုင်ငံလုံးမှာဆောင်ရွက်နေပါတယ်ရှင်ညီမတို့အောက်တဲကုမ္ပဏီကတော့2018ခုနှစ်ကနေခုနပြောလို့ပဲစတင်ခဲ့ပြီးတော့2018မှာတော့ညီမတို့ကပထမဆုံး OTC product ဖြစ်တဲ့ Glow Skin CD ကို launch လုပ်ခဲ့ပါတယ်အဲ့ဒါပြီးတော့မှဆိုရင်2020မှာတော့ညီမတို့ရဲ့ဒီ prescription တင်းကိုပြန်လဲဖွဲ့စည်းပြီးတော့ညီမတို့ဒီဆရာကြီးဆရာမကြီးတို့စီကိုအရောက်လာနိုင်မှုအတွက်ပြန်ပြီးတော့စ조사ခဲ့ပါတယ်2021မှာတော့ညီမတို့ရဲ့ပထမဆုံး collagen အမျိုးသားတွေအတွက် collagen ဖြစ်တဲ့ Glow Skin He collagen ကို launch လုပ်ခဲ့ပြီးတော့နောက်တစ်ခါဟို market ထဲကို cancer product တွေပေါ့ oncology product တွေကိုယူဆောင်လာခဲ့ပါတယ်2022မှာတော့ညီမတို့ကိုဗစ်နဲ့ပတ်သက်တဲ့ပစ္စည်းတွေကိုယူဆောင်လာခဲ့ပါတယ်အဲ့ဒီမှာညီမတို့2022မှာကိုဗစ်ဖြစ်တဲ့အချိန်မှာတော့ညီမတို့ဒီဆေးရုံဆေးခန်းတွေမှာရှိတဲ့ဆရာကြီးတွေဆရာမကြီးတွေအတွက်လိုအပ်တဲ့ကိုဗစ်နဲ့ပတ်သက်တဲ့လိုအပ်တဲ့ support တွေကိုလည်းညီမတို့အများကြီးကုမ္ပဏီကနေပြီးတော့အစီအစဉ်ပေးနိုင်ခဲ့ပါတယ်အခု2023ဒီထဲမှာတော့2023ခုနှစ်မှာတော့ညီမတို့က Amber Glow launch လုပ်ခဲ့ပြီးတော့အခုတော့ညီမတို့2024မှာ Amber Glow Am ပေါ့နော် metformin နဲ့ပေါင်းတဲ့ combination ကို launch လုပ်ပါတယ်ညီမတို့ကုမ္ပဏီကခုနကပြောသလိုပဲ2019မှာစခဲ့တာ market ထဲမှာမကြသေးဘူးဖြစ်တဲ့အတွက်ကြောင့်မို့လို့အကုန်လုံးတော့အဆင်မပြေသေးဘူးပေါ့နော်ညီမတို့ကဒါပေမဲ့တစ်ရက်ထက်တစ်ရက်ပိုပြီးတော့ပိုကောင်းလာနိုင်အောင်လို့စ조사နေပါတယ်ရှင်ညီမတို့ရဲ့ဆောင်ပုဒ်က striving to be better ပါအဲ့တော့ညီမတို့ကတစ်ရက်ထက်တစ်ရက်ပိုကောင်းလာနိုင်အောင်လို့စ조사နေပါတယ်ရှင်ညီမတို့ကုမ္ပဏီရဲ့ဒါကတော့ရှိတဲ့ဝန်ထမ်းတွေပေါ့နော်တနိုင်ငံလုံးမှာဆိုရင်တော့ညီမတို့ဝန်ထမ်းပေါင်းအယောက်200ကျော်ရှိပါတယ် sales marketing distribution တွေရန်ကုန်နဲ့မန္တလေးမှာတော့ညီမတို့ကကိုပိုင်ပေါ့နော်ဟို distribution service တွေကိုလုပ်ပြီးတော့ကိုတိုင် distribute လုပ်ပါတယ်နယ်တွေအကုန်လုံးမှာတော့ညီမတို့က dealer တွေကနေတဆင့်ဖြန့်ဖြူးရောင်းချပေးနေပါတယ်ရှင်ဒါတော့ရန်ကုန်နဲ့မန္တလေးညီမတို့ရန်ကုန်မှာဆိုရင် warehouse 4ခုရှိပါတယ်မန္တလေးမှာတော့ warehouse 1ခုရှိပါတယ်ရန်ကုန်မှာလည်း delivery van 3စီးမန္တလေးမှာ delivery van 2စီးနဲ့ညီမတို့ဖြန့်ဖြူးပေးနေပါတယ်စီးတွေကိုဟုတ်နောက်ဒါကတော့ညီမတို့ဆေးရုံဆေးကန်းတွေမကပါဘူးညီမတို့မှာအဲ့လိုမျိုး OTC product တွေ consumer product တွေရှိတဲ့ကြောင့်မလို့ညီမတို့က modern trade တွေကိုလည်း cover လုပ်ပါတယ် modern trade တွေအကုန်လုံးကိုလည်းညီမတို့ 100% cover လုပ်နေပါတယ် city mart တို့အကုန်လုံးမှာညီမတို့ဆေးတွေရှိပါတယ်မယ်အခုနကပြောသလိုမျိုးပဲ distribution service အနေနဲ့ရန်ကုန်မန္တလေးမှာတော့ညီမတို့က100% coverage လုပ်ပြီးတော့နယ်တွေမှာတော့ dealer တွေကနေတဆင့်ညီမတို့ဖြန့်ဖြူးရောင်းချပေးနေပါတယ်အဲ့ဒီချိန်မှာအဲ့နယ်တွေအကုန်လုံးမှာလည်းညီမတို့ရဲ့ medical rep တွေရှိပြီးတော့သူတို့တွေကဆရာတို့ဆရာမတို့လိုအပ်တဲ့ service တွေအတွက်လုပ်ပေးနေပါတယ်ရှင်ဟုတ်အောက်တဲကုမ္ပဏီကညီမတို့ပြီးတော့ဒီ ISO certificate လည်းရရှိထားပြီးသားဖြစ်ပါတယ်ရှင်နောက်တစ်ခုကတော့ညီမတို့ကဒီပြည်ပကနေပြီးတော့တင်သွင်းတဲ့ပစ္စည်းတွေမှာတယ်မဟုတ်ပါဘူးညီမတို့ပြည်တွင်းမှာထုတ်လုပ်တဲ့ MPF ပြင်ဦးလွင်ပေါ့နော်ပြည်တွင်းမှာညီမတို့ဒီ MPF ပြင်ဦးလွင်ရဲ့ပစ္စည်းတွေကိုညီမတို့ကုမ္ပဏီကနေပြီးတော့ sole distributor အဖြစ်ဖြန့်ဖြူးရောင်းချနေပါတယ် MPF ပြင်ဦးလွင်ကလည်းအရင်တုန်းကတော့ဒါကအစိုးရပိုင်ပေါ့နော်ဒါပေမဲ့ညီမတို့က2015ခုနှစ်ကနေစပြီးတော့သူ့ကိုညီမတို့ကုမ္ပဏီကနေပြီးတော့ငှားရမ်းပြီးတော့လုပ်ကင်ခဲ့ပြီးတော့အခုဆိုလို့ရှိရင်ညီမတို့ဒီ WHO GMP တွေရော local GMP တွေရောရပြီးရအောင်ဆောင်ရွက်နိုင်ခဲ့ပါတယ်ပြီးတော့ညီမတို့ ISO certificate ဆိုလဲ ISO တွေအကုန်လုံးကိုရရှိအောင်ညီမတို့ဆောင်ရွက်ခဲ့ပါတယ်နောက်တစ်ခုကျတော့ညီမတို့စီပါရထားတဲ့ ISO ဒီ17025ဆိုလို့ရှိရင်ဒါကတော့ ISO lab အတွက်ရတဲ့ဟာပါအဲ့ဒါဆိုမြန်မာပြည်မှာဆိုလို့ရှိရင်ညီမတို့စက်ရုံတစ်ခုမှပဲရှိပါသေးတယ်အခုနောက်ပိုင်း FDA အတွက်လိုအပ်တဲ့ဟာတွေကိုလည်းညီမတို့စက်ရုံကနေပြီးတော့ဆောင်ရွက်ပေးနေပါတယ် lab test တဲ့ဟာတွေကိုနောက်တစ်ခုကညီမတို့ဒီ MPF ပြုံးလေးမှာဆိုလို့ရှိရင်ဝန်ထမ်းပေါင်းအယောက်900ကျော်ရှိပါတယ်ရှင်ဝန်ထမ်းပေါင်းအယောက်900ကျော်အတွက်ကိုအလုပ်ကိုင်ဖွင့်လှစ်နေညီမတို့ပေးနိုင်နေပါတယ်အခုဆိုရင်MPF ပြုံးလေးမှာညီမတို့ line တွေကတော့6ခုရှိပါတယ်ညီမတို့မှာ tablet and capsule beta lactam oral solid beta lactam injection oral powder oral liquid large volume parenteral small volume parenteral ophthalmic နဲ့ methylated spirit disinfectant အဲ့ဒီ line 6ခုစလုံးကိုညီမတို့ထုတ်လုပ်ပြီးတော့ရောင်းချပေးနေပါတယ်ရှင်ဒါတော့ညီမတို့ကုမ္ပဏီကနေပြီးတင်သွင်းလာတဲ့ import product တချို့ဟာလေးတွေပါ
ဒါကတော့ညီမတို့ရဲ့ OTC ပစ္စည်းလေးတွေပါ OTC ညီမတို့မှာဆိုလို့ရှိရင် OTC ပစ္စည်းတွေနဲ့ collagen ကညီမတို့မှာအမျိုးသမီးတွေအတွက်ကောအမျိုးသားတွေအတွက်ကောနောက် teenagers တွေအတွက်ကောအဲ့လိုမျိုး different collagen တွေရှိပါတယ်နောက်ပြီးတော့ညီမတို့မှာဒီ Fifozin B complete ပေါ်မှာဒီ vitamin တွေနဲ့ Explorer ဆိုတဲ့ Saccharomyces boulardii တွေလည်းရှိပါတယ်ဒါကတော့ညီမတို့ရဲ့ local product လေးတွေပါ key product လေးတွေဟုတ်ဒါတော့ညီမတို့ရဲ့တချို့သော marketing activities လေးတွေပါရှင်ညီမတို့က2018ခုနှစ်ကနေစခဲ့တယ်ဆိုမှ2021နောက်မှစပြီးတော့ marketing activity တွေကိုတည်တည်ချာချာလေးစပြီးတော့လုပ်နိုင်ခဲ့တာပါဒါပေမဲ့ဒီကြားထဲမှာပဲညီမတို့က launch ပွဲတွေလည်းအများကြီးလုပ်ပါတယ်အဲ့တော့အဲ့ဒီပြင်ပေါ်မှာစေယုံစေကန်းတွေမှာညီမတို့လိုအပ်ထိုက်တဲ့ support တွေဒီခက်ခဲတဲ့ covid ကာလတွေမှာညီမတို့ lunch box လေးတွေ support ပေးတာမျိုးလေးတွေ covid အတွက်လိုအပ်တဲ့လိုအပ်တဲ့ equipment တွေပေးတာလေးတွေညီမတို့လှုပ်ဆောင်နိုင်ခဲ့ပါတယ်ရှင်ဒါတော့ညီမတို့ရဲ့ modern trade တွေမှာလုပ်တဲ့ marketing activity လေးတွေဖြစ်ပါတယ်နောက်ပြီးတော့ညီမတို့မနစ်ကဆိုလို့ရှိရင်ရန်ကုန်တစ်မြို့လုံးမှာပေါ့နော်ဒီလိုမျိုး live box တွေအခုပေါင်း200ကျော်ကိုညီမတို့ယူပြီးတော့ဒီညီမတို့ရဲ့ OTC ပစ္စည်းလေးတွေကို marketing လုပ်ခဲ့ပါတယ်ရှင်ဒါတော့ညီမတို့အခုlaunch လုပ်တဲ့ amber glow နဲ့ amber glow am ပေါ့နော်ဘာလို့ငါဒီဟာကိုသုံးသင့်လဲဆိုတော့ဒါက5 reason ပေါ့ပြီးတော့ဆရာကြီးတွေကတော့ detail လေးပြောမှာပါညီမတို့ကတော့ဒါကနည်းနည်းလေးပဲ5 reason ညီမတို့အပြင်မှာလည်းရေးထားပါတယ် power of 5ပေါ့နော်သူကတော့ anti diabetic အတွက်လည်းသုံးလို့ရတယ် cardiovascular အတွက်လည်းသုံးလို့ရတယ်နောက်ပြီးတော့ blood pressure CKD မှာ CKD ရဲ့ progression ကိုလည်းရောကြစေတယ်နောက်ပြီးတော့ blood pressure reduction ကိုလည်းပေးနိုင်ပြီးတော့ weight loss လည်းpromote လုပ်တဲ့အတွက်ကြောင့်မလို့ဒီ5 reason ကြောင့်မလို့ amber glow နဲ့ amber glow am ကိုသုံးသင့်ပါတယ်ပေါ့နော်ဒါကတော့ညီမတို့ကုမ္ပဏီကပေါ့နော်ဒီ market ထဲမှာမကြသေးဘူးဆိုပေမဲ့ပေါ့ညီမတို့ကရေရှည်လက်တွဲဖို့အတွက်ရည်ရွယ်ထားတယ်ပေါ့နော်ရေရှည်လက်တွဲဖို့ဆိုအခုဆိုလို့ရှိရင်ခက်ခဲတဲ့ကာလတွေမှာဆိုလို့ရှိရင်ကုမ္ပဏီတော်တော်များများကဒီကနေပြီးတော့စုပ်ပြီးတော့ပြန်ကြတယ်ဝန်ထမ်းတွေ short ချတယ်ပေါ့ဒါပေမဲ့ညီမတို့ကတော့အဲ့လိုမျိုးမဟုတ်အခုဒီမှာပို့ပြီးတော့ထပ်ပြီးတော့ချဲ့ဖို့ပဲရှိပါတယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ညီမတို့ခုနကပြောသလိုမျိုးပဲ marketing နဲ့ distribution မှာညီမတို့ဝန်ထမ်းပေါင်းအယောက်200ကျော်ရှိတယ်စက်ရုံပိုင်းမှာဆိုရင်ဝန်ထမ်းပေါင်းအယောက်900ကျော်ရှိတယ်ပေါ့အဲ့တော့သူတို့အတွက်ကိုညီမတို့ကအလုပ်ကိုင်အခွင့်အလမ်းတွေပေးနိုင်တယ်ပေါ့နောက်ပြီးတော့ခုနကလိုမျိုးပဲ market ထဲမှာလိုအပ်တဲ့ patient တွေအတွက်ကို quality ကောင်းပြီးတော့ဈေးသက်သာတဲ့ဆေးတွေကိုညီမတို့ကယူဆောင်ထပ်ပြီးတော့ယူဆောင်လာခြင်းတယ်ပေါ့နော်ပြီးတော့နောက်တစ်ခုကညီမတို့ကဒီ marketing တွေ sales တွေလုပ်ပြီးတော့ညီမတို့အတွက်ပဲလုပ်နေတာမဟုတ်ဘူးညီမတို့စက်ရုံပိုင်းမှာဆိုလို့ရှိရင်ဝန်ထမ်းတွေရဲ့ဒီမိသားစုတွေတာသမီတွေအတွက်ညီမတို့ကြောင်းထားပေးတာလေးတွေလုပ်တယ်နောက်ပြီးတော့အဲ့ပြုံးတွေမှာရှိတဲ့ရွာတွေမှာရှိတဲ့ကလေးတွေပေါ့နော်အဲ့သူတို့အတွက်ကြောင်းထားပေးတာလေးတွေလုပ်တယ်ပေါ့အဲ့တော့ညီမတို့ကုမ္ပဏီကဒီမှာစီးပွားရေးတစ်ခုတည်းလုပ်တာတွေမဟုတ်ဘူးဒီ society ကိုလည်းညီမတို့ support လုပ်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ဒီမှာရေရှည်လုပ်သွားဖို့ရည်ရွယ်တာပေါ့နော်အဲ့တော့ဆရာကြီးတို့ဆရာမကြီးတို့ရဲ့ prescription လေးတစ်ခုတိုင်းစီကညီမတို့ရဲ့ဝန်ထမ်းတွေအပြင်ကိုရောညီမတို့နဲ့ပတ်သက်ဆက်နွယ်နေတဲ့လူတွေအတွက်ကိုအကုန်လုံးကို support ပေးနိုင်တဲ့အတွက်ကြောင့်မို့လို့ဆရာကြီးတို့ဆရာမကြီးတို့ရဲ့ prescription လေးတွေကိုပေးဖို့မေတ္တာရက်ခံခြင်းပါတယ်လို့ဆိုရင်လည်းကျေးဇူးတင်ပါတယ်ရှင်မိတ်ဆက်ပြောကြားပေးသွားပါတော့ Managing Director ဒေါ်မီသူဝင်းအားကျေးဇူးတင်ရှိပါတယ်ရှင်။စီစဉ်300တဘာပတိပမောက္ခဆရာကြီးဦးစောလင်းအောင်မှအဖွင့်မှာစကားပြောကြားပေးမည်ဖြစ်သည့်အတွက်အဖွင့်မှာစကားပြောကြားပေးပါရန်ဆရာကြီးအားစင်မြင့်မော်တို့လေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ရှင်။အားလုံးပဲမင်္ဂလာပါအဲ့တော့အားလုံးကျွန်တော်ဒီနှစ်မှာfirst time ပေါ့နော်ပြန်ပြီးတော့ပြုလုပ်တဲ့webinar လေးမှာ Happy New Year လို့အားလုံးကိုမြတ်တာပို့နှုတ်ဆက်ပါတယ်အဲ့တော့ကျွန်တော်ဒီနေ့ပြုလုပ်တဲ့ webinar လေးကိုစောစောကဒီပေါ့နော် Managing Director of the Octal RV Group ကနေပြီးတော့introduction လည်းပြောကြားပြီးတော့ဖြစ်တဲ့အတွက်ကြောင့်မလို့ I'd like to thank CEO Mr. Rajesh Kumar and team for supporting this symposium နောက်တစ်ခုကတော့အနေနဲ့ရကနေပြီးတော့ online ကနေ join လုပ်နေကြတဲ့ဆရာဆရာမများအခုဒီမှာ face to face လာရောက်ပြီးတော့တက်ရောက်တဲ့ဆရာဆရာမများအားလုံးကိုလည်းဒီဝဲကျေးဇူးတင်ပါတယ်မင်္ဂလာပေါင်းနဲ့ပြည့်စုံပါစေလို့ထပ်မံပြီးတော့နှုတ်ခွန်းဆက်ပါတယ်နော်အဲ့တော့ကျွန်တော်တို့ပြောမယ့် topic လေးနှစ်ခုနဲ့ speakers တွေလည်းစောစောကတော့အကြံဉာဏ်ပြပြသွားပြီးဖြစ်ပါတယ်အဲ့တော့ပထမ topic လေးတစ်ခုကတော့ drug adherence and compliance လို့မြည်ရပါတယ်အဲ့အကြောင်းပြောမယ့် speaker ကတော့ Professor Aung ကျော်သူဖြစ်ပါတယ်ကျွန်တော်အနေနဲ့ထူးပြီးတော့ကြီးကြတော့မိတ်ဆက်ပေးမယ်လို့မထင်ပါဘူး Professor Aung ကျော်သူကတော့ currently တော့ Professor Head of the Department of Medicine University of Medicine တောင်ကြီးဖြစ်ပါတယ်
second topic ကတော့ကျွန်တော်ဒီမှာပြောထားတဲ့အတိုင်းပဲ type 2 diabetes ရဲ့နော် combination therapy ကို Professor Hein Yarzar ကနေပြီးတော့တင်ပြဆွေးနွေးမှာဖြစ်ပါတယ် Professor Hein Yarzar ဒီလည်းUniversity of Medicine 2 ရဲ့ Professor of Medicine ဖြစ်ပါတယ်ကျွန်တော်နည်းနည်းလေး introduction လေးကိုပြောကြည့်အောင်မိကွန်းလေးတွေကိုအရင်မေးကြည့်မယ်ဆိုရင်ဆရာတို့ဆရာမတို့ရဲ့ patient တွေပေါ့နော် chronic metabolic and endocrine disorders တွေကိုဆေးတွေပေးပြီးတော့ပြောတဲ့အတိုင်း 100% လိုက်နာရလား 100% လိုက်နာရလားဆိုတာ 100% တောက်ရလားပေးထားတဲ့ဆေးတွေကိုပေးတဲ့အတိုင်းပေးတဲ့ tablets အရေးအတွက်ပေးတဲ့နော်dosage နဲ့ duration ကိုတောက်ရလားတခါတရံမှာကိုရှိပြန်လာတဲ့အခါဆေးရ and နှစ်ချိန်မတောက်ဖြစ်ဘူးတစ်ချိန်မတောက်ဖြစ်တယ်သုံးချိန်မတောက်ဖြစ်ဘူးနှစ်ချိန်ပဲတောက်ဖြစ်တယ်ဆေးကတော့ပြတ်နေတာကြာပါပြီနော်အဲ့တော့တချို့လဲဘာလို့မတောက်လဲဆိုတော့ပြန်စဉ်းစားကြည့်လိုက်တော့ဒီ compliance and adherence ဆိုတဲ့ problems က especially true for the chronic disorders which has no much symptoms asymptomatic တွေဖြစ်နေနော် hypertension symptom ရှိလားဆိုတော့ majority of the patients with hypertension က asymptomatic diabetes က unless the patient is developing complications acute complications rising sugar level most of the time is symptomatic and what about lipid the same thing is true dyslipidemia or symptomatic ဖြစ်လာဆိုမဖြစ်ဘူးမဖြစ်တော့ကျွန်တော်တို့ကဒီသုံးခုက the best example hypertension မှာ diabetes မှာ dyslipidemia မှာဆေးတွေပေးထားရင်ဘယ်တော့မှ compliance နဲ့ adherence က 100% မရအောင်နော်အဲ့တော့ WHO ကနေပြီးတော့ဆေးတွေပေးထားတဲ့ chronic disorders ဒီမှာတဲ့ compliance and adherence ဘယ်လောက်ရှိလဲဆို less than 50% လို့ဆိုထားတယ်အဲ့တော့ဆရာတို့ဆရာမတို့ရဲ့ patient တွေကိုပြန်ပြီးတော့ recall လုပ်ကြည့်လိုက်ရင်တဝက်လောက်ကတောက်နေတာတော်တော်အောင်မြင်တယ်လို့ပြောရမှာပေါ့နော်တဝက်လောက်ကမတောက်ဘူးဆိုတာစောစောပြောသလိုဖြတ်တယ်လျှော့တယ်နော်တရချားတောက်ရင်တောက်မယ်ပေါ့အဲ့တော့မျိုးစုံတွေပြောင်းပြစ်လိုက်တော့ကျွန်တော်တို့ရဲ့ target ကိုရောက်မလာဘူးဘာလို့အဲ့လိုတွေဖြစ်တာလဲ there are so many things နော်ကျွန်တော်မပြောတော့ပါဘူးဆရာအောင်ကျော်သူကတဖြည်းဖြည်းနဲ့ပြောသွားပါလိမ့်မယ် there are many predisposing factors among which the most important thing is nowadays cost of the medicines အဲ့တော့စောစောပြောသလို efficient ဖြစ်တဲ့ drugs တွေနဲ့ reasonable price က low and middle income countries တွေအလုံးအရေးကြီးတယ်ဆေးတွေဈေးကြီးလို့လျှော့တယ်ဖြတ်တယ်တချို့ကြတော့ side effects တွေကြောင့်ဖြစ်တယ်တချို့ကြတော့ဒီ comorbidities တွေများတော့တစ်ခုနဲ့တစ်ခု interact လုပ်တော့သူကမတောက်ချင်တော့တချို့ကြတော့လည်း memory ကမကောင်းဘူးပေါ့နော်တချို့ကြတော့လည်းဈေးကိုသိမယုံတာပေါ့မျိုးစုံရှိပါတယ်အဲ့တော့အဲ့ဒါ common ဖြစ်တဲ့ထဲကနေပြီးတော့ကျွန်တော်ထုတ်နှုတ်ပြီးတော့ပြောတာဖြစ်ပါတယ်ဆရာအောင်ကျော်သူကအဲ့ဒီ compliance နဲ့ adherence issues တွေနဲ့ဘာကြောင့်ဖြစ်တာလဲအဲ့ဒါတွေကိုဘယ်လို counteract လုပ်ရင်အကောင်းဆုံးဖြစ်မလဲနော် outcome တစ်ခုကအောင်မြင်မှုအတွက်ကဆေးတောက်ဖို့ adherence ကောင်းဖို့နဲ့ compliance ကောင်းဖို့အလွန်ရည်ကြီးပါတယ်နော်အဲ့တော့ another question ကတော့ diabetic patients တွေမှာဆရာတို့ဆရာမတို့ manage လုပ်နေတဲ့ patients တွေမှာဆေးတစ်မျိုးတည်းနဲ့လိုအပ်တဲ့ target sugar level target hemoglobin A1C ကိုရလားလို့မေးကုန်မေးအလွန်နည်းပါတယ်အဲ့တော့ metformin တစ်မျိုးတည်းတောင်းနေတယ်ဒါမှမဟုတ် sulfonylureas တစ်မျိုးတည်းတောင်းနေတယ်ဒါမှမဟုတ်လို့ရှိရင်sitagliptin ဆိုနော်ကျွန်တော်တို့ vildagliptin group DDP4 inhibitors တွေတောင်းနေတယ်ဒါမှမဟုတ် SGLT2 inhibitors တွေတောင်းတစ်မျိုးတည်းတောက်လို့မရဘူးတော့ target level ကိုမရောက်တဲ့အတွက်ကြောင့်မလို့ majority of the patients they need more than one medicines အဲ့တော့ quite often they need two or more medicines အဲ့တော့နှစ်ခုသုံးခုပေါင်းလာတဲ့အခါမှာစောစောကဘယ်ကိုသွားပြီးတော့ထိခိုက်လဲဆိုတော့ adherence and compliance issue ကိုပြန်လာဆေးရများတောက်ရပြီတစ်ခုနဲ့တစ်ခုကပေါင်းရပြီနော် because anti-diabetic patients oral hypoglycemic agents လို့ပဲပြော oral anti-diabetic agents လို့ပဲပြော their mechanisms are quite different some of them they try to stimulate the pancreas to produce insulin some of them they have a peripheral actions they increase the intake of the glucose from the muscles and peripheral tissues and liver အဲ့တော့တချို့ကြတော့လေ gut ထဲမှာသွားပြီးတော့ gut hormones တွေကနေ through act လုပ်တယ်တချို့ကြ kidneys မှာသွား act လုပ်တယ်အဲ့တော့ they have different mechanisms by the different anti-diabetic agents ဒါကြောင့်မလို့ပေါင်းပြီးတော့သုံးတဲ့အခါမှာတချို့သောအချက်တွေအလွန်အရေးကြီးလာတယ်နော်
mechanism action တူနေတဲ့ဟာတွေတဲ့ပေါင်းလို့ရှိရင်ပို့ပြီးတော့ဆိုးသွားနိုင်တယ်ဒါကြောင့်မလို့အနေနဲ့လည်းမဖြစ်အောင်အကျိုးလည်းရှိအောင်ဘယ်လိုပေါင်းသုံးမလဲ combination strategies ကိုဘယ်လိုသုံးမလဲ in addition to that the one important point is in diabetes and hypertension your target aim should not be the number only to bring down the blood pressure just to bring down the blood sugar level that's not your own duty you need to manage the patient as a whole to prevent the long-term morbidity and mortality. Cardiovascular death, renal death, ne aung general. Tan na in the miaro, sit a mure in a balloon loud dog. Namu palme, tomio palme, pillar. Allo paune kamale, tomio long, don't daumes are palm out alone by and so the strategies lady. Second speaker, radio, swing it all. I do not dine, swing me, jammy de ma, no? Adherence and compliance ka first partဖြစ်ပြီးတော့ second part ကတော့ combination therapy အကြောင်းကို highlight လုပ်သွားမှာဖြစ်ပါတယ်เนาะအခုနှစ်ယောက်စလုံးပြီးမှပဲကျွန်တော် Q&A section ကိုပြုလုပ်မှာဖြစ်ပါတယ်အဲ့တော့ပထမเนาะ topic ကိုဆွေးနွေးဖို့အတွက် may I invite Professor Aung to start your topic drug adherence and compliance shall welcome Professor Aung please Okay, ကျေးဇူးပါဆရာကြီးဒီအစီအစဉ်ကိုဆက်သွယ်ပါဝင်ကြတဲ့ဆရာဆရာမများကို in person တက်ရောက်နေတဲ့ဆရာကြီးဆရာမကြီးများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဒီ adherence နဲ့ compliance အကြောင်းကိုပထမဆွေးနွေးတင်ပြတော့မှာဖြစ်ပါတယ်Yes sir compliance နဲ့ adherence ဆိုတော့ထပ်စင်စင်လို့လဲတချို့ကထင်နေတယ် definition ရလည်းအမျိုးမျိုးရှိကြတာပေါ့နော်ကျွန်တော်ကဒီမှာအားလုံးနားလည်လွယ်မဲ့ definition နဲ့ရှင်းပြချက်တွေကိုရွေးချယ်ထားပါတယ် compliance ဆိုတာကတော့ patient ကဒီဆရာဝန်ရဲ့ prescription ကို follow လုပ်တာပေါ့နော်အဲ့ဒါကဒီ paternalistic ပေါ့ဆရာဝန်ကဘက်ကကြည့် paternalistic လူနာဘက်ကကြည့် passive ဖြစ်တာပေါ့နော်သူညွှန်ကြားတာကိုလိုက်လုပ်တာဆိုတဲ့အဓိပ္ပာယ်ပေါက်ပါတယ်သူက comment အတိုင်းလိုက်လုပ်တာဆရာဝန်ကဘာလုပ်ရမလဲဆိုလို့ပြောတယ်လူနာကဒါ follow လုပ်တာပေါ့နော် adherence ကျတော့သူက agreement ပါပါတယ်ဒီကတော့သူက partnership နဲ့တူပါတယ်ဆရာဝန်ဘက်ကကြည့်လူနာဘက်ကကြည့် active ပေါ့နော်သူကပထမဆုံးသိမယ်နားလည်မယ်လက်ခံမယ်ပြီးမှလိုက်လုပ်တာပေါ့နော်သူက mutual decision making ပါတာပေါ့နော်ဒါကတော့ adherence ပေါ့ခုနောက်ပိုင်းတော့ adherence ကိုပို့ပြီးတော့ focus လုပ်လာကြရတဲ့ကျွန်တော်နောက်ပိုင်း discussion တွေကတော့ adherence ကိုဦးတည်သွားမှာဖြစ်ပါတယ် adherence ကို WHO ကတော့ဗာပြောလဲဆိုလို့ရှိရင်သူက behavior ပါပဲတဲ့ဘယ်လို behavior လဲဆိုတော့ဆေးတောက်တာဒါမှမဟုတ်လို့ရှိရင်လည်းတခြား lifestyle modification အပါဝင်ညွှန်ကြားချက်တိုင်ပင်ညှိနှိုင်းထားတဲ့ညွှန်ကြားချက်တွေကိုလိုက်နာတာပေါ့နော် agree recommendation ကို follow လုပ်တာပေါ့ agree လုပ်ထားတာပေါ့နော်အဲ့ဒါလို့ပြောပါတယ်တကယ်ကြတော့ဒါကတိုင်းတာလို့မရဘူးတိုင်းတာလို့ရအောင်ကျွန်တော် working definition ဖွင့်ရတယ်အကြမ်းမြင်ကတော့တောက်တဲ့ဆေးတွေအားလုံး prescribe လုပ်ထားရဲတောက်ထားရဲအဲ့ဒါကို100နဲ့မြောက် 80% နဲ့အထက်ဆိုလို့ရှိရင်တော့ဒါ adhere ရှိတယ်လို့ယူဆတာပေါ့နော်ဒါကတော့ evidence based တော့မဟုတ်ပါဘူးဒါဒီလိုသတ်မှတ်ကြတာပေါ့နော်ဘယ်လိုဆွေးနွေးမလဲဆိုတော့နောက်အသေးစိတ်ဆက်တင်ပြသွားပါမယ်ပြောချင်တာကတော့ဒါ behavior problem ဖြစ်ပါတယ်ဒီဥစ္စာပေါ့နော်ဒီ adherence ကို compliance ဆိုနှစ်ခုလုံးကတကယ်တော့ behavior နဲ့ဆိုင်နေတာဖြစ်ပါတယ်အဲ့တော့ behavior ဆိုတော့ကျွန်တော်တို့ကဒီ behavior အကြောင်းတော့နည်းနည်းလေးဆွေးနွေးစရာလေးရှိလာပါတယ်အဲ့တော့ဒီ behavior ရဲ့အစကိုပြန်စဉ်းစားတဲ့အခါကျတော့ကျွန်တော်တို့ကဒီလူတိုင်းရဲ့ behavior ပေါ့နော်ဒီ behavior မှာ behavior iceberg ရှိပါတယ်ဆိုတာကကျွန်တော်တို့မြင်ရတဲ့ဟာတွေရှိတယ်မမြင်ရတဲ့အကြောင်းတွေရှိတယ် adherence ရှိမရှိရတော့မြင်ရမယ်သူကတော့ဒါ behavior တခုအဲသူ့ရဲ့အောက်မှာက observe မလုပ်နိုင်တဲ့ဟာတွေရှိတယ်အဲ့ဒါတွေက belief တွေ values တွေ thinking တွေ emotion တွေအဲ့ရနေပြီးတော့ behavior ဖြစ်လာ
ဥမာကျွန်တော်တို့ပြောရမယ်ဆိုရင်အတွေးတွေနဲ့ယူဆတွေကတစ်ဆင့်သူ့ရဲ့ behavior ဖြစ်လာ behavior ဆိုတာတော့ action ပါပဲဘယ်လို action လဲဆိုတော့သူက automatic ဖြစ်တယ်persist for long time ဖြစ်တာအဲ့တော့ဥမာဒီမှာကြည့်မယ်ဆိုလို့ရှိရင်ဒါ Pandora box ပေါ့အားလုံးလည်းကြားပြီးသားဖြစ်မှာပေါ့နော်ဒီသူပြောတာကတော့ယောဂတွေရဲ့အစမူလဘာလဲဆိုတော့ Pandora box သူ box ကိုဖွင့်လိုက်တဲ့အခါမှာအထက်က misfortune တွေ disease တွေထွက်လာတယ်ဆိုတာသူ့ရဲ့ belief ပေါ့နော်အဲ့ဒါကြောင့်အရင်တော့ကဒီ belief ကြောင့်ယောဂဖြစ်ရင်ပိုးကြောင့်ဖြစ်လေဖះကိုပဲအားကိုးမှာပေါ့နော်ဒီ gods ကိုပဲ worship လုပ်မယ်ဒါမှဒီယောဂပြောင်းမယ်လို့သူကယုံကြည်တာ哦အဲ့ဒါသူ့ရဲ့ belief on ပြီးတော့သူ့ရဲ့ behavior ဖြစ်တာကိုဒါလေးကိုပြချင်တာအဲ့ကျွန်တော်သမိုင်းကိုကြည့်မယ်ဆိုလို့ရှိရင်အရင်ကတော့သမိုင်းမတင်ခင်ခေတ်ပေါ့နှစ်300ကျော်နောက်ပိုင်းတော့သမိုင်းတွေပေါ်လာဘယ်လိုပဲဖြစ်ဟိုးအရင်တုန်းက2000 BC တုန်းကတော့တခုဖြစ်ရင်သူတို့ရဲ့ try and errors နဲ့ဒီအမြင့်စားရင်တက်တာလေဆိုပြီးတော့ဆေးကူကြတာပေါ့နော်နောက်1000 BC ရောက်တဲ့ခါကျတော့မဟုတ်ဘူးဒါကတော့အဲ့လိုအမြင့်တွေစားတာဒိဋ္ဌိပဲဖះပူဇော်မှရမယ်ဖះကျင့်နှံ့မှတက်တာမှဆိုပြီးတော့ဖြစ်လာ belief ကြောင့်ပေါ့နော်နောက်ကြတော့1850 AD လောက်ကြတော့တောင်းပန်ုံနဲ့မရဘူးလေဒီဖះဘေးကြီးတောင်းမှတက်တာမယ်ဆိုတာဖြစ်လာတာပေါ့နော်နောက်ကြတော့1930လောက်ကြတော့အဲ့ဒါမရသေးဘူးဓာတ်လုံးတောင်းမှတက်တာမယ်ဆိုပြီးတော့ဖြစ်လာတာပေါ့နော်နောက်1960လောက်ကြတော့မဟုတ်ဘူးတဲ့သူကနောက်ပိုင်းတိုးတက်လာတဲ့အခါကျတော့ပိုးတွေတွေ့လာတော့မဟုတ်ဘူးပိုးတွေကြောင့်ဖြစ်တာလေအဲ့တော့ပိုးသေးတဲ့စီတောက်မှရမယ်ဆိုဖြစ်လာတာပေါ့နော်အခုကျတော့တခါပြန်ပြီးတော့ဒါတွေက natural မဖြစ်ဘူး artificial တွေဖြစ်တယ်ဒါကြောင့်အမြင့်တောက်မှဆိုပြီးတော့အခုကတော့ဘာဖြစ်လဲဆိုအခုကတခါပြန်ပြီးတော့သမိုင်းကတပတ်ပြန်လဲလာအောင်ဒါအကုန်လုံးကဆိုလိုတာ belief ပေါ်မူတည်တာပေါ့နော်ကျွန်တော်တို့ဘလို့ပြောသူလူနာလက်ခံယုံကြည်မှပဲရတယ်ဆိုတော့ဒါတော့ကုသမှုကိုပြောတာပေါ့နော်ဆေးတွေကိုကြည့်ပြန်တော့လေဆေးကတော့သမိုင်းကြည့်လိုက်လို့ရှိရင်တော့အရင်သမိုင်းမတင်ခေတ်ကတော့ဘာမှမှတ်တမ်းမတွေ့ရဘူးပေါ့နော်ဒါပေမဲ့တေချာတာလူဖြစ်လာတဲ့ယောဂဖြစ်မှာတော့တေချာပါတယ်အဲ့တော့ဟိုအရင်တည်းကလည်းဆေးတွေတောက်မှာတော့ယုံမားဝယ်ရမရှိဘူးပေါ့နော်ဆေးကူတာအရင်တည်းကကုကြမှာပဲဒါပေမဲ့မှတ်တမ်းအရာစတွေ့တာကတော့ကျွန်တော်အခု erect နေရပေါ့အရင်တော့ sumaria ယဉ်ကျေးမှုရှိတဲ့နေရာပေါ့နော်အဲ့မှာမှတ်တမ်းလေးတွေတွေ့ရဆေးနဲ့ပတ်သက်တဲ့မှတ်တမ်းတွေပေါ့နော်သူတို့ရဲ့မှတ်တမ်းတွေကြည့်လိုက်တဲ့အခါကျနက္ခတ္တဗေဒတို့တတ္ထုဗေဒတို့ဘူမိဗေဒအကုန်ရှိတယ်အဲ့မှာဘာပါလဲဆိုတော့ pharmacology လည်းပါနေတယ်သူတို့ရဲ့မှတ်တမ်းကိုကြည့်လိုက်တော့လေအဲ့မှာသူတို့ကအဲ့ခေတ်တည်းကလိန်ဆေးတို့ထိုးဆေးတို့ပေါင်းဆေးတို့အဲ့ခေတ်ကရှိခဲ့ဘလို့ဒီဆေးတွေဘလို့တွေ့ရှိလဲဆိုတော့ try and error လို့ပဲယူဆတာပေါ့နော်ရာစုနှစ်ကြာအတွေ့အကြုံတွေစုပြီးတော့ဒီဆေးတွေပေါ်ခဲ့နောက်ထပ်တကယ်ဆေးပညာညွန်ပေါင်းကျမ်းလို့ခေါ်မှာပေါ့ pharmacological test ကလည်း Egypt တွေလုပ်ခဲ့တာပေါ့နော် pharmacopoeia မှာဒီ papyrus verse မှာတွေ့ခဲ့တယ်အဲ့မှာဒီမှတ်တမ်းတွေအရာအဲ့ခေတ်ကဒါပေမဲ့တကယ် Asclepius ဆိုတော့ကျွန်တော်တို့ဟိုပါပေါ့ဂရိနာဖျားကျွန်တော်တို့ရဲ့ဆေးပညာသင်္ကေတသူရှိရာယူထားတာပေါ့နော်အဲ့မှာသူ့ရဲ့ဆေးကုတဲ့နေရာမှာလူနာတွေကျွေးတဲ့ဟာကိုဘယ်လိုခေါ်ခဲ့လဲဆိုတော့ pharmacon လို့ခေါ်တယ် pharmacon means drugs ပေါ့ဒါပေမဲ့သူ့ရဲ့အဓိပ္ပာယ်က poison ဆိုတဲ့အဓိပ္ပာယ်လည်းရဆိုလိုတာကဘာလို့ဆိုလိုတာလဲဆိုတော့ဆေးသာမကတိုက်ပုံတိုင်းကြီးပေါ့ဒါတော့လူတိုင်းသိပါတယ်ဟို dose ပေါ်မူတည်ပြီးတော့ဆေးလည်းဖြစ်တယ်ဘေးလည်းဖြစ်တာဟုတ်အဲ့ခါကျတော့တိုက်ပုံတိုက်နီးပေါ့တနည်းအားဖြင့်ပြောတောက်ချင်းမတောက်ချင်းဟာအရေးပါတယ်ဆိုတာကဆေးကမ္ဘာပထမအဦးဆုံးဆေးရုံကြီးမှာတွေကစခဲ့တယ်ပေါ့ကျွန်တော်ဆိုလိုချင်တာက dose ပေါ့နော်အဲ့ dosing ကိုကြည့်တဲ့အခါမှာကျွန်တော်တို့အားလုံးကတော့ပြောခဲ့တာပေါ့နော်treatment ပေးရင်တက်တာတယ်ဒီနည်းအားဖြင့်ပြောရင်အနာသိရင်ဆေးရှိတယ်ဆိုတော့ပြောခဲ့တာပေါ့နော်တကယ်တော့အနာသိတိုင်းဆေးရလည်းမရှိဘူးမရှိတဲ့ပြင် adherence မရှိရင်လည်းမပြောက်ပြန်ဘူးပေါ့နော်ဆိုတော့အနာပြောက်ရင်ချင်းတော့ဆေးတောက်ဖို့လည်းလိုနေတာပေါ့ဆိုလိုတာက medications are effective ပေါ့နော် only in those who takes ပေါ့မတောက်ဖဲနဲ့တော့ပြောက်မှာမဟုတ်ဘူးပေါ့နော်ခုနဆရာကြီးလည်းပြောသွားသလိုတောက်ဆရာရှိရင်တော့မတောက်တဲ့လူကတဝက်လောက်ရှိတော့ဒါစဉ်းစားစရာဖြစ်လာနော်တောက်တဲ့အခါကျဆေးတောက်တာတောက်ချင်းမတောက်ချင်းနှစ်ခုပဲရှင်းစရာရှိတယ်လို့ထင်စရာရှိတာပေါ့တကယ်တည်းကျတော့အပိုင်း၃ပိုင်းရှိပါဘာလို့လဲဆိုတော့ဆေးတောက်တာတခါတည်းပြီးသွားတာမဟုတ်တဲ့အကြောင်းပေါ့နော်သူက times ပေါ်မူတည်တာပထမဆုံး initiation ရှိမယ် implementation ရှိမယ်ပြီးရင် persistence ရှိပြောရမယ်ဆိုလို့ရှိရင်စတောက်ပါပေါ့နော်စတောက်တာတောက်ဘူးလားတောက်လားမတောက်ဘူးလားဒါကတစ်ပိုင်းရှိပြီးရင်ဆွဲတောက်ဖို့လည်းလိုသေးတာဟုတ်ဘာလဲဆိုဆေးကဒီနေ့တောက်တခါတည်းပြီးနောက်တောက်เสียမလို့အဲ့လိုလည်းမရှိဘူးစတောက်ပြီးရင်ဆွဲတောက်အောင်
ဘယ်နေရာအချိန်မဆိုအထူးသဖြင့်ဆရာကြီးကပြောသွားလို့ chronic disease တွေက3 ရက်တောက်ပျောက်လည်းမဟုတ်တဲ့အခါကျတော့ဆွဲတောက်ဖို့လည်းလိုတယ်အဲ့ဒါသူမတောက်တဲ့အချိန်ကစပြီးတော့သူကပြဿနာ adherence ပြဿနာရှိနောက်တစ်ခုကကြာမလွဲအောင်တောက်ဖို့လည်းလိုသေးရပါတော့ပိုတောက်တာတွေ short တောက်တာတွေမတောက်ဘဲနေတာတွေလည်းရှိတဲ့အခါကျတော့ဒီ adherence components ကဒီလိုရှိလာပါအဲ့တော့စတောက်တဲ့ကိစ္စတော့ရှင်းတယ်မတောက်တယ်မတောက်ဘူး binary ပဲပေါ့နော်နှစ်ခုပဲ yes or no ပေါ့ဒါပေမဲ့မလွဲအောင်တောက်တဲ့ပြဿနာမှာတော့ dosing history တွေလိုလာတယ်သူကပထမတောက်တယ်နောက်မတောက်ဘူးဖြစ်သေးတာ哦နောက်တစ်ခါကျတော့ဆွဲတောက်တဲ့ကိစ္စကလည်း time to events ပေါ့10 ရက်လောက်ထိတောက်ပြီးတော့နောက်မတောက်တာလည်းဖြစ်နိုင်သေးတာပေါ့နော်အဲအကြောင်းဒီ adherence က different form တွေရှိတယ် dynamic လည်းရှိတယ် dynamic ဆိုတာဥမာကျွန်တော်တနေ့တစ်ချိန်တောက်တဲ့ဆေးကိုပဲနမူနာကြည့်ကြည့်ပါသူကဒီမှာဆိုလို့ရှိရင်တောက်တဲ့ဟာလေးကိုကျွန်တော်ကြက်ချီခန်းနဲ့မှတ်လိုက်မယ်ပိုတောက်လို့ရှိရင်4000မတောက်တာကိုအဝိုင်းလေးနဲ့တတ်မှတ်မယ်ဆိုလို့ရှိရင်ဒီလိုပေါ့နော်ဒါပထမ17ရက်ကသူကတေချာတောက်တယ်အဲ့ဒီအထိကြည့်ရင်တော့သူကအဟုတ်ပဲပေါ့နော်နောက်ရက်တွေကျဒီလိုဖြစ်သွားတယ်ဆိုလို့ရှိရင်သူကအဲ့မှာကျdynamic ကပြောင်းသွားတာပေါ့နော်တခါတည်းကြည့်ရတာမဖြစ်နိုင်ဘူးနောက် dimension ကလည်းအစုံရှိဒီ factor တွေကအများကြီးရှိတာပေါ့နော်ပထမဆုံး patient factor ပေါ့သူက knowledge နဲ့ motivation အဲ့ပုံမူတည်နောက်တစ်ခါ therapy factor တွေပေါ့ဆေးကတောက်ရတဲ့ပုံစံတွေက complex ဖြစ်သလားအကြာကြီးတောက်ရလားနောက် condition factor တွေရှိတယ် symptom မရှိရင်မတောက်ချင်မှာမဟုတ်တော့နောက်တစ်ခါ depression ပေါ့နောက် health system factor တွေလည်းရှိတယ် follow up ကိုစီစဉ်ထားသလားနောက်တစ်ခုကကျ social economic factor ပေါ့ခုနလည်းဆရာကြီးပြောသွားလို့ cost ပေါ့နော်ဒါတွေပေါ်မူတော့ dimension ကဒါကျေပြန့်တယ်တစ်ခုတည်းမဟုတ် multifactorial phenomenon လည်းဖြစ်ဒါဖြင့် extent ကရောပေါ့နော်အဲ့တော့ဆေးညွှန်းပေးတာကိုဆေးလာယူတာဆေးလာထုတ်တာက50 to 70% ပဲရှိအဲ့ကဆေးထုတ်ပြီးရင်လည်းထုတ်တာကိုယူသွားတာတည်သွားတာ66% နောက်တစ်ခါယူသွားပြီးတော့မတောက်တာ30% ပဲရှိဒါအပြင်ဆက်တောက်တာလည်း20% ပဲရှိဆိုတော့ဆေးညွှန်းပေးတာဆေးလာထုတ်တာက70%ပြီးတော့ဆေးယူသွားတာက66တကယ်တောက်တာက30%ဆက်တောက်တာက20%ပေါ့နော်အဲ့လိုရှိတယ်တကယ်တော့ခုနဆရာကြီးပြောလို့ at any times မှာ compliance ဒီ adherence ရှိတာ50% ပဲရှိတော်တော်များများဒါဒီအောက်က reference ပေါ့နော်အဲ့မှာပြောထားတဲ့ဥစ္စာလေးမှာရှိပါတယ်အဲ့တော့မတောက်ရင်ဘာဖြစ်လဲပေါ့နော်မတောက်ရင်ဘာဖြစ်လဲဆိုရှင်းရှင်းလေးပဲပြောရရင်တော့ဒီလိုဖြစ်မှာပေါ့နော်ကောင်းလာတယ်ပြီးရင်ပြန်ဖြစ်မှာပေါ့နော်ဆေးရုံဆင်းနေပြီးရင်ပြန်လာရတာပေါ့နော်အဲ့တော့1 in 3က medicine related admission တွေကဒါကြောင့်ဖြစ်တယ်2 in 3ဆေးရုံပြန်တက်ရတဲ့အကြောင်းရင်း60% လောက်က non adherence ကြောင့်ဖြစ်တယ်သူ့ရဲ့ consequence ကမနည်းဘူး clinical impact နဲ့ပြန်ပြောမယ်ဆိုလို့ရှိရင်တော့စိတ်မှန်မှန်မတော့ယောဂပိုတိုးလာမယ်ပြီးရင်ပိုဆိုးလာမယ်ပြီးလို့ရှိရင်ပြန်ကြွလာမယ်ပြီးလို့ရှိရင်ယောဂအသစ်တွေထပ်ရဒီနေ့အရပြောရင်ဒီမှာဆိုရင်တော့ antibiotics နဲ့ပြောမယ်ဆို resistant organism တွေဖြစ်မယ်နောက်သိနိုင်တာပေါ့နော်ဒါက adherence ရဲ့ impact ကမသေးလှပါဘူးအဲ့တော့ research တွေလည်းလုပ်ထားတာရှိပါတယ်ဒါကတော့ meta analysis အကြီးကိုရှိပါတယ်အဲ့မှာဒါကိုပြန်ပြီးတော့စုစည်းပြီးတော့ပြောရမယ်ဆိုလို့ရှိရင်တော့ positive health outcome က adherence နဲ့ direct relation ရှိတယ်ဒါကတော့မလေ့လာတော့မှန်းသားလို့ရပါတယ်ဆေးကတော့မတော့ရင်တော့ပြောက်မှာမဟုတ်ဘူးပေါ့လေဒါပေမဲ့ဒီမှာကျွန်တော်တခုထောက်ပြခြင်းတဲ့ချက်က healthy adherence effect ပေါ့နော်အဲ့ဒါဘာလဲဆိုတော့ healthy behavior effect ကကျွန်တော်တို့အားလုံးသိတဲ့အတိုင်းဒီ left ventricular dysfunction treatment trial တွေလုပ်ထားတာရှိတယ် prevention trial ရှိတယ် treatment trial ရှိတယ် soft ပေါ့နော်နာမည်ကြီးတာ lemma trial ပေါ့နော်အဲ့မှာဘာသွားတွေ့လဲဆိုတော့အဲ့ prevention နဲ့ treatment trial နှစ်ခုမှာဘာတွေ့လဲဆိုဆေးရုံမဟုတ် placebo အနိတိမရှိတော့ placebo မှန်မှန်တောက်တဲ့လူတွေကကြတော့ mortality morbidity benefit ပိုကောင်းနေတယ်ဆိုတော့ဆေးကိုပြောတာမဟုတ်ဘူးပေးတဲ့ placebo တော့မှမှန်မှန်တောက်တဲ့လူတွေဟာအောက်ခန်းကောင်းနေတာတွေ့ရတယ်အဲ့ဒါကိုကျွန်တော် healthy behavior effect ပေါ့နော်ဖြစ်နိုင်တာကတော့သူတို့ကဒီလို adherence ရှိတဲ့လူတွေကကျန်းမာရေးကိုပို့ပြီးတော့
သူတို့စိတ်ထဲမှာပို့ပြီးတော့ကျမ်းမာခြင်းနဲ့စိတ်ရှိမယ်လိုက်နာခြင်းနဲ့စိတ်ရှိမယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော် confounder တွေက exclude လုပ်ပြီးသား statistically ရပါတော့ဆိုတာက adherence ဆိုတာကကျွန်တော်စေးအပြင်အရေးကြီးသော determinants တစ်ခုဖြစ်တယ်ဆိုတာလေးကိုထောက်ပြကြတာပေါ့နော်အဲ့တော့ silent scaler ပေါ့နော်ကျွန်တော်တို့အားလုံးကတော့ silent scaler ဆို hypertension လို့ပါလို့သွားမြင်ကြတာပေါ့နော်အပြောကလည်းများထားတော့တကယ်တော့ silent scaler ဆိုတာဗာလဲလက္ခဏာမပြဘူးဒါပေမဲ့တကယ်ကြတော့သူ့ကြောင့်ဒုက္ခရောက်နိုင်တယ်ပေါ့နော်အဲ့တော့ non adherence ကဘာဖြစ်နိုင်လဲဆိုတော့ maximum benefit မရဘူး treatment အတွက်အဲ့အတွက်တော့ quality of life တို့ health outcome တို့ဆိုတာ morbidity mortality အပြင် cost ပါထိခိုက်နိုင်တယ်ပေါ့ဆိုတာက non adherence ကတကယ်တော့ greatest silent scaler ပဲဖြစ်ပါတယ်ပေါ့နော် other than တခြား disease တွေတဲ့ဆိုင်ဒါရင်မဲလားဆိုတော့မဟုတ်သေးပါဘူးပေါ့နော် risk factor ပေါ့နော် risk factor ကတော့သူ့ကြောင့်ဟိုမှာ smoking ဆိုရင်ဆက်လက်ကြောင့် cardiovascular disease hypertension ကြောင့် cardiovascular disease ဖြစ်တယ်အဲ့ hypertension ကို control လုပ်လိုက်ရင်ဒီဘက်က risk လည်းနည်းသွားမယ် hypertension hyperlipidemia များနေရင် cardiovascular disease ဖြစ်တယ်အဲ့ဒါတွေကို control လုပ်လိုက်ရင် disease ဖြစ်ဖို့ chance နည်းသွားတယ်ဒါကတော့ risk marker မဟုတ်ဘဲနဲ့ risk factor ပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော် cardiovascular risk factor တွေကအားလုံးသိတဲ့အတိုင်းပဲ hypertension smoking ဒါတွေအကုန်လုံးသိတာပေါ့နော်အဲ့ထဲမှာကျွန်တော်လည်းပြောလို့ရှိရင် modifiable risk factor ပေါ့နော်အဲ့တော့တကယ်ကြ medication adherence က most important modifiable risk factor ဖြစ်တာပေါ့ဘာလို့ဆို modify လုပ်လို့ရတယ်လေသူဒါမှန်တောက်လိုက်လို့ရှိရင်ဒီ risk ကတော်တော်နည်းသွားမှာပေါ့နော်အဲ့တော့ smoking တို့ obesity တို့ hypertension တို့ဆိုတာတစ်ခုကိုပဲရတာဒီ adherence ကိုသာ modify လုပ်ရင်ယောဂအားလုံးအတွက်ရတော့သူကတကယ်တော့အရေးကြီးဆုံး risk factor ဖြစ်နေပါတယ်ပေါ့နော်ဒါတွေပဲလားဆို vital signs အဲ့တော့အားလုံးပြောလို့ရှိတာပေါ့ vital ဆိုတာကတော့ Latin ကလာတာပေါ့ life giving ပေါ့နော်အဲ့တော့ vital ဆိုတာသူ့ကို miss ဖြစ်လို့ရှိရင် deadly ဖြစ်နိုင်တယ်အဲ့ကျွန်တော်အားလုံးရင်းနှီးတဲ့ vital signs ရှိတာပေါ့ဒါကို body temperature ဒါများတယ်ဒါနည်းတယ် heart rate ဒါမြန်တယ်ဒါနှေးတယ်ဒါတွေကို miss ဖြစ်သွားခဲ့ရင် serious illness ကို miss ဖြစ်နိုင်တာပေါ့အဲ့လိုဆိုခဲ့ရင် non adherence ကလည်း miss ဖြစ်သွားရင် serious problem တွေဖြစ်နိုင်တဲ့အတွက်သူလည်းအမှန်တော့ future vital sign တို့ဖြစ်တင်တယ်လို့ယူဆပါတယ်ဒါပြင်တခြား vital sign တွေလို့သူ့ရောသွေးပေါင်ချိန်တားတက်ခြင်းတားကြခြင်းခွဲလို့ရပါတယ်low medium high adherence ဆိုတာလည်းရှိတယ်အဲ့ဒါကြောင့်ဆိုဒီ adherence ဆိုတာက vital sign လည်းဖြစ်တင်တယ် risk factor လည်းဖြစ်တင်တယ်ဆိုတဲ့အကြောင်းလေးပြောချင်တာပါအဲ့တော့သူ့ရဲ့ causes တွေအောင် study တွေတော့မျိုးစုံရှိတာပေါ့နော်အကြမ်းမြင်ပြောရင်တော့သူ့ရဲ့ locality နဲ့ behavior မူတည်ပြီးတော့ကွဲကြတာရှိပေနဲ့ဒီမှာဆိုရင် 25% ကမထူးတော့ဘူးဆိုတော့မတောက်ချင်တာဈေးကြောင့် condition ကတက်တာဝါလို့ဆက်မတောက်ချင်တာ side effect ကြောင့်မတောက်ချင်တာဒါ study တစ်ခုမှတွေ့တယ်နောက် study ကကြတော့ 5% ကတော့ကိုကညွန်လိုက်တယ်လူနာရှာမရဘူးပေါ့နော်နောက်တစ်ခုကကြတော့မတောက်ချင်ဘူးနောက်မေ့သွားတာနောက်သူကမလိုဘူးထင်တယ်နောက်တခြားအကြောင်းတွေပေါ့နော် cause ဒါတွေက study မျိုးစုံကျွန်တော်ဆိုလိုတာကတော့မျိုးစုံရှိတယ်တနေရာနဲ့တနေရာလည်းမတူနိုင်ဘူးပေါ့နော်ဒီမှာရှိတဲ့ adherence ရဲ့ cause နဲ့ဒီ local နဲ့ whole local လည်းတူချင်မှတူမှာပေါ့နော်ဒါပေမဲ့တေးကြတာတခုတော့ရှိတယ်အဲ့ဒါဘာလဲဆိုတော့ behavior ပါပဲသူကမြင်းကိုရေကန်ကိုခေါ်သွားလို့ရရင်ရမယ်ဒါပေမဲ့တောက်ဖို့ကတော့သူ့သဘောဖြစ်နေတာပေါ့နော်အဲ့တော့ဒီလိုပဲ non adherence ကလည်း behavior problem ပဲဖြစ်နေပါတယ်ကျွန်တော်တို့လူနာကိုဆေးယူသွားအောင်လုပ်လို့ရရင်ရမယ်ပါဇက်ထဲရောက်အောင်လည်းလုပ်ရင်ရမယ်ပြန်မထွေးအောင်လုပ်ဖို့မြူချအောင်လုပ်ဖို့ကတော့တေချာခြင်းမှတေချာမှာပေါ့နော်အဲ့ behavior ဆိုတော့ behavior change လို့နည်းနည်းလေးတော့တင်ပြခွင့်ပြုပါအဲ့ဒါကတော့ဆေးတောက်ချင်စိတ်ပေါ့ဒါမှမဟုတ်ရင်ဆေးတောက်မဲ့ behavior ဆိုတာကမသိတာလည်းရှိတယ်သိပြီးတော့နားမလဲတာလည်းရှိတယ်နားလဲပြီးတော့လက်မခံတာလည်းရှိတယ်လက်ခံပြီးတော့လှုပ်ချင်တာလည်းရှိတယ်လှုပ်ချင်တိုင်းလည်းလှုပ်မှလှုပ်တာပြီးတော့လှုပ်တိုင်းလည်းဆက်ဆွဲမြဲနေမှဖြစ်တာပေါ့နော်ဟိုကျွန်တော်ပြောလို့ရှိသလိုပေါ့အရေးဖြတ်တာလွယ်တယ်ပြန်မတောက်တာပိုခက်တာပေါ့နော်အဲ့တော့ behavior ဆိုတာကနည်းနည်းတော့ဟိုလေးနဲ့ရှုပ်ထွေးတာလေးအနေချင်းရှိတယ်ဘယ်လိုပဲဖြစ်ဖြစ်သူဒီအချက်တွေပြီးရင်လည်းမပြီးသေးဘူးသူ့ကိုနောက်က enabling factor ပေါ့ဒါတွေကိုသူ့ရှိကိုရောက်အောင်ပို့မဲ့ effective communication လိုတယ်
enabling environment ပေါ့ environment ကလည်းသူ့ကို favorable ဖြစ်အောင်နောက်တခြားအကြောင်းတွေလည်းအများကြီးလိုသေးတယ်အဲ့ဒါတွေရောက်ဖို့အတွက်သုံးရမယ့် channel မျိုးစုံလည်းရှိဒါကတော့ behavior change process ရဲ့ summary လေးဖြစ်ပါတယ်ပြန်ပြီးတော့ကြည့်မယ်ဆိုရင်တော့ဒီ perceptual model လေးနဲ့ပြန်ခွဲလို့ရတယ်အဲ့ဒါဘာလဲဆိုတော့စိတ်မတောက်တာက intentional လည်းရှိနိုင်တယ်တခါလေလဲ unintentional ပေါ့နော် unintentional ဆိုတာမတောက်နိုင်တာပေါ့နော် unintentional non-adherence မှာကသူက capacity resource နဲ့ဆိုင်တာပေါ့နော်သူ့ဝင်ငွေကတနေ့မှာ3000လောက်ရှိတဲ့လူကိုဆေးတစ်လုံး9000တန်ဆေးတောက်ခိုင်းတာကတော့တော်တော်လေး follow လုပ်ဖို့ခက်မှာပေါ့နော်နောက်တစ်ခုကကြာ practical barrier ဒါကတော့ passive ဖြစ်တယ်တစ်ဖက်ကတော့ရှိရသားနဲ့မတောက်တာလည်းမနှဲပါဘူးအဲ့ဒါက motivation တို့ belief တို့ဒီဥစ္စာ perceptual barrier ဖြစ်တယ်သူက active ဖြစ်ပါတယ်ကျွန်တော်တို့ကဘယ်ဥစ္စာလဲဆိုတာခွဲခြားပြီးတော့ handle လုပ်နိုင်မှလည်းဒီပြဿနာကိုကျော်လွှားနိုင်မှာဖြစ်ပါတယ်အဲ့တော့ adherence လောက်လားမလောက်လားပြောနေတဲ့ခါကျတော့ဘလို့လောက်လားမလောက်လားမသိဘဲနဲ့လေသူ့ handle လုပ်ဖို့ခက်တယ်အဲ့တော့အဲ့ဒါအတွက် assessment လိုပါတယ်တကယ်တော့ assessment လုပ်မယ်ဆိုရင်ခုနပြောတဲ့သူ့ရဲ့ initiation implementation နဲ့ persistent ကို assess လုပ်ရမှာဖြစ်ပါတယ်အဲ့ဒါ complex ဖြစ်တယ်တချို့ဟာတွေက expensive ဖြစ်တယ်တခါလောက်ရလာခက်ပါတယ်နောက်တစ်ခုကကြာ gold standard method ကလည်းမရှိအကြမ်းဖျင်းပြောရင်တော့ direct နဲ့ indirect method တွေရှိပါတယ် indirect method ကတော့လူနာကိုမေးတာပေါ့နော်သူ့ report လုပ်ခိုင်းမှန်မှန်တောက်လားမတောက်ဘူးလားပြောပါပေါ့နော်နောက်တစ်ခုကကြာ patient interview လုပ်တာနောက် pay count လုပ်တာနောက် prescription refill ကို electronic နဲ့ monitor လုပ်တာပေါ့နော်ဒီ P တွေရှိတယ်ပေါ့ 4P ပေါ့နော်အဲ့တော့သူတို့ကတကယ်တော့ simple cheap available ဖြစ်တယ်လွယ်တာပေါ့နော် reliable နဲ့ validity ကတော့ခက်တယ်လူနာကမတောက်ဖဲနဲ့တောက်တယ်လို့ပြောလဲရတာဆိုတော့လေကျွန်တော်တို့နာမည်ကြီးပြီးတော့အသုံးများတာကတော့ဒီ Morisky medication adherence case ဆိုတာရှိပါတယ်ဒါလည်းသူကမေးတာပါပဲဒီလိုမျိုးမေးခွန်းတွေမေးလိုက်တယ်မင်းဆေးတောက်ဖို့မေးသလားတို့လွန်ခဲ့တဲ့နှစ်ပတ်အတွင်းမှာမင်းဆေးဘယ်နည်းမတောက်ဖြစ်စသည်ဖြစ်ပေါ့နော်ဒါကတော့သူ့ပေါ်ကြည့်ပြီးတော့ကျွန်တော်က score လုပ်တာပေါ့နော်ရှစ်ဆိုရင်တော့ height adherence ဖြစ်တယ်ဒါကတော့အတိအကျသိရဖို့တော့ခက်နိုင်တာပေါ့နော်ဒါပေမဲ့ဒီနည်းပဲရှိတာ哦 direct method တွေရှိပါတယ် direct method တွေကတော့သူကကိုယ့်ရှိမှတိုက်လိုက်တာပေါ့နော် TV ဆေးလိုမျိုးပေါ့နော် dots ပေါ့နောက်တစ်ခါကျ electronic monitoring လုပ်တယ်နောက် therapeutic drugs monitor လုပ်တယ်နောက် digitalize လုပ်တယ်ပေါ့နော်အဲ့ဒါ 4M method ပေါ့သူတို့ကတော့ပြဿနာကဘာလဲဆိုတော့ဈေးကြီးတာပါဒါပေမဲ့သူက reliable ပို့ဖြစ်တယ်ဥပမာဆိုရင်ဒါဆိုရင်ဆေးရဲ့ cap မှာဒီအဖုံးမှာသူက chip ကလေးထည့်ထားတယ်အဲ့ chip ကလေးကဆေးဖွင့်လိုက်တယ်ဆေးထုတ်လိုက်ပြီဆိုရင်သူကမှတ်ထားတာပေါ့နော်ဘယ်အချိန်မှာဆေးထုတ်သွားတယ်ဒါတော့ထုတ်တာပဲမှတ်လို့ရတယ်ဘိုက်ထဲရောက်လာမရောက်လာသိဖို့ကတော်တော်ခက်သေးတယ်အဲ့နောက်တစ်ခုကကြတော့ဘာလို့လာလဲဆိုတော့ drug level တိုင်းတာပေါ့နော်ဒါကတော့ဥပမာ hypertension patient ဆိုပါတော့သူက spot urine sample ကိုယူလိုက်တယ်အဲ့ sample ကနေပြီးတော့ထုတ်ပြီးတော့ HPLC ပေါ့ high performance liquid chromatography ပေါ့ tandem mass spectrometry နဲ့တိုင်းလိုက်တယ်အဲ့ဆိုရင်သူက drug level ထွက်လာတာတကယ်တော့ရင်တက်မှာပေါ့နော်ဒါဈေးလည်းကြီးတယ်ဒါတော့မှမသေးကြဘူးဘာလဲဆိုတော့သူ့ရဲ့ခန္ဓာကိုယ်ရဲ့ liver enzyme တွေကဘယ်လောက် metabolize လုပ်နေမှန်းမသိတော့ drug level ပေါ်မှာ effect ဖြစ်နိုင်တယ်တခြား factor တွေလည်းရှိနိုင်သေးတယ်ဒါဈေးလည်းကြီးတာပေါ့နော်နောက်တစ်ခုကကြတော့ digital therapeutics ပေါ့နော်ဒါတော့ Proteus ဆိုတာရှိတယ်သူတို့ကဒီ wearable device တွေ implantable insightable တွေကိုသုံးထားတာပေါ့နော်ဥပမာဆိုလို့ရှိရင်သူ့ကိုဆေးတောက်လိုက်တယ်ဆေးတောက်ပြီးရင်ဆေးကဗိုက်ထဲရောက်သွားလို့ရှိရင်အစာအိမ်ထဲမှာဆေးပျော့သွားလို့ရှိရင်သူကအထက်ကနေပြီးတော့ဘာထွက်လာလဲဆိုတော့ sensor ကစိုးသွားလို့ရှိရင်သူက signal ပို့လိုက်အဲ့ signal ကိုသူ့အပေါ်မှာပတ်ထားတဲ့ sensor လေးကဖမ်းပြီးတော့ mobile phone ကိုပို့တယ် mobile phone ကိုပို့ပြီးလို့ရှိရင်အဲ့ mobile data ကသူကဆရာဝန်ရှိကိုပို့တယ်ဒါမှမဟုတ် family member တွေကိုပို့တယ်တောက်လားမတောက်ဘူးလားပေါ့ဒါကတော့ဈေးကြီးမယ်ဆိုတာမှန်းလို့ရတာပေါ့နော်တကယ်တောက်လားမတောက်လားဒီလိုသိနိုင်အဲ့တော့ခက်ခဲတဲ့ခါကျဘယ်လိုပဲဖြစ်လွယ်တာလေးတော့ရှိပါအဲ့ဒါဘာလဲဆိုတော့ behavior approach အဲ့လဲဆိုတော့ပထမအောင်ဆုံးတော့ဘယ်လိုပဲဖြစ်ဖြစ်မှန်မှန်ဆေးမှန်မှန်တောက်ဖို့လိုလားမလိုလားမသိသေးဘူးပေါ့အဲ့ဆိုအသိပေးလိုက်ပေါ့ဒါကတော့တော်တော်လွယ်တာပေါ့နော် information ပေးတာဆေးတောက်ခြင်းကအရေးကြီးတယ်ခုနကကျွန်တော်ပြောတဲ့အဓိက vital sign လည်းဖြစ်တယ် risk factor ဖြစ်တယ်စသဖြင့်ပြောလိုက်နောက်တစ်ခုကကြတော့
တီးပြီးသားလူကြတိုက်တွန်းရတယ်မတီးသေးတဲ့လူတော့သွားပြီးတော့ဖြစ်တဲ့နေဆိုတော့သွားပြောရင်လည်းသူကတိတ်အသုံးဝင်သူကတီးပြီးသားလူဆိုရင်တော့တီးပြီးသားကိုလုတ်ဖြစ်အောင်တိုက်တွန်းဖို့ပေါ့အဲ့ဒါကြောင့် pros and cons တွေကိုများများထပ်ပြောပြရ motivate လုပ်ရအဲ့ဒါပြီးလို့ရှိရင်လုတ်ချင်တဲ့လူကြတော့လေသူက like လုတ်ဖို့လွယ်အောင်စီစဉ်ပေးရတာပေါ့နော်အမျိုးစုံရှိမှာပေါ့နော်ဟိုမှာမေ့သွားဆိုရင် calendar method သုံးပါလားတခြားပေါ့နော် method တခြားလူကို remind လုပ်ခိုင်းပါလား mobile phone ကနေ reminder လေးတွေထည့်ထားပါလားစသည်ဖြင့်ပေါ့နော်နောက်ပြီးရင်တကယ်လုပ်နေတဲ့လူကြတော့လေသူကဆက်လုပ်ဖြစ်အောင်ကူညီတာပေါ့နော်အားပေးမယ်ongoing support တွေ encouragement တွေလုပ်တယ်ခုနပြောသလိုပေါ့အဓိကပြဿနာ relax ပေါ့နော်အရဲဖြတ်တာကောဆေးမှန်မှန်မတောက်တာရောပထမတော့မှန်မှန်တောက်တယ်နောက်ကျမတောက်ရင်မတောက်ပြန်အဲ့ဥစ္စာတွေအတွက်ကအမြဲတမ်းသူကအချိန်မကျဖို့ဆက်ပြီးတော့ကူပေးရမှာပေါ့နော်အဲ့တော့ဒီမှာဆိုရင် knowledge ရယ် action ရယ် practice ရယ် behavior ရယ်ပေါ့နော် KAPB ပေါ့နော်အဲ့ B ရအောင်ကျွန်တော်ကဆက်အားပေးမှ behavior ရယ် approach ဖြစ်တာပေါ့နော်အဲ့နောက်အဲ့ဒါတွေပြီးလားဆိုတော့အဲ့ဒါကတော့သူက behavior ပဲကြည့်တာ哦 behavior အပြင်တခြားအကြောင်းတွေကလည်းရှိနိုင်သေးတော့ TRS မှာဒါကတော့ Facebook model လေးနဲ့ကြည့်မယ်ဆိုရင်သူလူနာတွေမဟုတ်ဘူးသူက therapy specific factor တွေလည်းရှိသေးတယ်အဲ့ဒါကိုလည်းကြည့်ရသေးအဲ့ဒါတွေကဘာလဲဆိုလူနာမေ့တယ်ဆိုလို့ရှိရင်တော့ reminder ပေါ့လေဆေးဝယ်ရခက်တယ်ဆိုရင်လည်းဘယ်လိုရနိုင်လဲလမ်းကြောင်းလေးပြောပြလက်အော education ဆိုရင်လည်း counseling လုပ်ပေးရတာပေါ့နော်တစ်ဖက်က cost ပေါ့အဲ့ဆိုရင် general လား brand လားဒီလိုစဉ်းစားပေးရမယ် complex ဖြစ်တယ်အဲ့ဆို simplify လုပ်ပေးလိုက်အခုပြီးရင်ဒီလိုမျိုး factor နှစ်ခုစလုံးစဉ်းစားပြီးတော့လုပ်ပေးနိုင်တာတော့နောက်ဆရာဟင်းရဲ့ combination မှာပါလာမှာဖြစ်ပါတယ် side effect ဒါဆိုရင်တော့ side effect ကို manage လုပ်တာပေါ့နော်အဲ့တော့ဒီလိုမျိုး personalized approach အတွက်ပိုလွယ်ကူအဆင်ပြေတာတော့နောက်ဆရာဟင်းရဆောင်တင်ပြမယ်ခံမယ်ဖြစ်ပါတယ်တကယ်တော့ adherence ဆိုတာကလူတယောက်ချင်းစဉ်းစားပြီးတော့အဲ့နေရာမှာ focus လုပ်တော့ပြီးသွားတာလားဆိုတော့မပြီးသေးပြန်ပါဘူး holistic approach လိုပါသေးတယ်တယောက်ချင်းစီအတွက်ကခုနကဟာတွေလိုတာပေါ့နော်ဒါပေမဲ့သူ့ဤပဲမပြီးသေးဘူးသူ့ရဲ့ပတ်ဝန်းကျင်မှာလည်းသူ့လိုမှန်မှန်တောက်တဲ့လူတွေရှိမှဖြစ်သူကတော့မှန်မှန်တောက်တခြားလူတွေမတောက်ရင်သူလည်းဓာတ်ကူးသွားမှာဆိုပါလေနောက်တစ်ခုကကြတော့အဲ့အပြင်နောက်ထပ် mid media ပေါ့သူ့ရဲ့wall painting လိုဟာမျိုးနောက်တစ်ခါဒီတဲ့ထပ်ချက်မယ်ဆိုရင် community ပေါ့ mobilization သူတို့ရဲ့ community လေးထဲမှာသူသဖြင့်ဥမာ hypertension clinic ဆိုလဲ hypertension လူနာ diabetes clinic ဆို diabetes လူနာတွေရဲ့ community လေးထဲမှာပြောအဲ့ဒါပြီးလို့ရှိရင်လဲ advocacy တွေစဉ်းစားနောက်ပြီးဆိုဒီ mass media အထိတွားမှကျွန်တော်တို့ရဲ့ဒီ behavior problem ကခိုင်မြဲပြီးတော့ adherence ကပို့ပြီးတော့တေးကြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့ဒီ approach လေးကိုပြန်ပြီးတော့စူးစီးရမယ်ဆိုရင်ပထမဆုံးတော့ simplify လုပ်လို့ရပါတယ်နောက်တစ်ခါကျ knowledge ကို share လို့သိနာလဲအောင်ရှင်းပေးရမှာပါနောက်အလေးအကျင့်ဖြစ်အောင် modify လုပ်ပေးရမယ်နောက်သူ့ communication ပေါ့အဓိက communication ပါပဲနောက်ဘဲလိုက်မှုပေါ့လူနာအတွက်အဓိကထားပြီးတော့ပြောပေးမယ်နောက်ပြန် sensitive ပါစေးပေးတိုင်းမှာ adherence ကိုပြန် sensitive ပါနော်ဒါလေးကို simple လို့အတူကောက်ပြောချင်ပါတယ်ဒီ simple approach လုပ်ခြင်းအပြင်ကျွန်တော်တို့ကဒီ adherence ကိုပို့ပြီးတော့ maintain လုပ်နိုင်ပါတယ်အရေးကြီးဆုံး risk factor ဖြစ်တဲ့ adherence ကိုကျွန်တော်တို့ control လုပ်နိုင်ပါတယ်ဒါကြောင့်ကျွန်တော်အနေနဲ့နောက်ဆုံးပေးခြင်းတဲ့ message ကတော့ဒီ US Surgeon General ပြောတဲ့ဟာပေါ့နော် drugs don't work in patient who don't take them ပေါ့နော်မတော့ရင်တော့လည်းဘလို့မှအကျိုးရှိမှာမဟုတ်ပါဘူးဒါကြောင့်ကျွန်တော်တို့ကဒီချို့ဆရာတော်ကြီးတွေဟောပြောတာနဲ့ပြောရလို့ရှိရင်ဘလောက်ပဲဒါနသီလဘာဝနာတွေလို့၅ပါးသီလမဆောင်ရင်တော့အပေါ်ဘလောက်ဝေအောက်ဝေမပါဟောင်းလုံးဖြစ်တာနဲ့တူမှာဖြစ်တဲ့အတွက်စေးအသစ်တွေဘလောက်ကောင်းစေးကောင်းနေဘလောက်ပဲရှိနေပါစေမတော့ရင်တော့လည်းဒီလိုပဲဖြစ်မှာဖြစ်တဲ့အကြောင်းပြောရင်းနဲ့ adherence ဖြစ်ဒီတင့်တော်တဲ့ approach ကိုနောက်ဆရာဟင်းတင်ပြမှာဖြစ်တဲ့အတွက်ဆက်နားဆင်ကြပါစို့လို့ပြောရင်းနဲ့ဆုံးသက်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာဆရာအောင်ကျော်သူကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့
importance of adherence ပေါ့နော်ဘယ်လောက်ရေးကြီးတယ်ဆိုတာကို highlight လုပ်သွားတော့အချိန်လုံး adherence ပြောနေတော့ခေါင်းစဉ်မှာတော့ compliance and adherence ဒါပေမဲ့ပြောတော့ adherence ဆိုတာအဲ့ဒီအချိန်မှာကျွန်တော်ပြန်ပြီးတော့ highlight လုပ်ချင်တာကတော့ compliance ဆိုတာ passive ဖြစ်တယ်ဒါတော့ဆိုရင်ဒါကိုတောက်ချင်းမတောက်ချင်းဆိုတဲ့ passive procedure လေးပဲဖြစ်တယ် adherence ကျတော့ active ဖြစ်တယ် patient ရဲ့ perception အရလည်းသူကလက်ခံပြီးတော့ဒီ treatment ကို stick လုပ်ထားပြီးတော့ဒီယောဂအတွက်ကောင်းဖို့အတွက် devices တွေလည်းပါမယ်သူရဲ့ lifestyle တွေလည်းပါမယ် active intervention တွေအကုန်လုံးသူ motivation နဲ့လုပ်သွားတဲ့ဥစ္စာကို adherence လို့ခေါ်တယ်ဒါကြောင့်မလို့တကယ်တော့ adherence ရဲ့ terminology က compliance ဆိုင်ပို့ပြီးတော့ပြည့်စုံတယ်ပို့ပြီးတော့အရေးကြီးတယ်ဒါကြောင့်တစ်ချိန်လုံး adherence ကို highlight လုပ်သွားတာဖြစ်ပါတယ်နောက်တစ်ခုကဆရာအောင်ကျော်သူ highlight လုပ်သွားတဲ့အခါမှာ another passive and active ပေါ့နော်အဲ့ဒါလည်းတော်ရေးကြီးတယ်အဲ့ဒါဘာလဲဆိုတော့ practical နော် capacity and resources မရှိလို့ဖြစ်ရတာကျွန်တော်တို့low and middle income countries poor countries မှာအများကြီးဖြစ်တယ်ဒါကြောင့်မလို့အဲ့ဒီအချိန်မှာ selection of the medicines နော်ကျွန်တော်တို့အများအား highlight လုပ်ပါတယ် high value care နော်ဆေးကို select လုပ်တဲ့အခါမှာသုံးတဲ့ဆေးဒီ final outcome အတူတူဖြစ်ရမယ်ဒါပေမဲ့ reasonable price နဲ့ effectiveness ကို highlight လုပ်ပြီးတော့ရွေးသွားမယ်ပေါ့နော်အဲ့ဒါဒီ capacity and သူရဲ့ resources ပေါ်မှာမူတည်ပြီးတော့ practical အဲ့ဒါ passive ပေါ့တစ်ဖက်က active ကတော့ပါလဲဆိုစောစောအတိုင်းပဲပြန်ပြီးတော့လူနာရဲ့ perception ကိုပြောင်းဖြစ်လိုက်တာ perception ပြောင်းဖို့ကျွန်တော်ပြန်စဉ်းစားကြည့်တယ်ဆရာအောင်ကျော်သူက simple ကို highlight လုပ်ထားတယ်စာတွေကသူက counseling လုပ်တာတို့ပြောတာတို့နားချတာတို့ပြီးတော့တိုက်တွန်းတာတို့ပြီးရင်ပြန်ဆန်းစစ်တာတို့လုပ်တယ်ဒါပေမဲ့ chronic diseases မှာအရေးကြီးဆုံးကပါလဲဆိုတော့ trust ပဲအဲ့ဒီ patient ကိုရှိပြန်လာဖို့လိုတာ trust ရှိမှပဲပြန်လာမှသူကပြန်ပြောလို့ရမှာပြောချင်တယ်ပြောပြီးတဲ့ S ကနေပြီးတော့ I နဲ့လည်းပြုတ်သွားမှာပြီးကြတော့ရောက်ချင်မှရောက်မှာနော်အဲ့ဆိုလိုတာက you need to develop the trust between the patient and doctor အဲ့ဒါလေးပေါ်မှာအရေးကြီးပါတယ်နော်အဲ့တော့စောစောပြောတယ်နော် selection of the drugs now how to develop the strategies to improve the adherence ဆိုတာလေးကိုပြောပြဖို့ရဒီ combination therapy and type 2 diabetes မှာဘယ်လို approach နဲ့သွားမလဲဆိုတော့ပြောပြဖို့အတွက်ဆရာဟင်းအောင်ဖိတ်ခေါ်ပါတယ် so welcome him please အားလုံးပဲမင်္ဂလာပါနော်ကွန်ကျော်သူခုနပြသွားတဲ့နောက်ဆုံး neck tie လေးနဲ့ပုံမှတ်မိမယ်တင်တယ်နော်ကျွန်တော်ကြည့်ရကျွန်တော်ဟာနဲ့ခတ်ဆင်ပြည့်ကျွန်တော်အဲ့လိုများရိုက်ထားမိသလားလို့တော့တန်တရားတွေဝင်သွားတာပေါ့နော်ဆိုတော့အားလုံးပဲနှစ်သက်မှာစိတ်ချမ်းသာခြင်းကိုကြီးကျမ်းမာခြင်းပေါင်းနဲ့ပြည့်စုံပါစေဒီနေ့ chair လုပ်ပေးတဲ့ဆရာကြီးရော and then Octal CEO နဲ့ဖွဲ့သားများအားလုံးနောက်တစ်ခုကတော့ online ရော in person ရောဒါယုံပြေးယုံရှံပေါ့နော်ဒီနေ့ပွဲတိုက်တွေလည်းရှိနေတဲ့ကြားထဲကအားပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တင်ပြမယ့်အကြောင်းအရာကတော့ combination therapy in type 2 diabetes mellitus ပေါ့နော်ဆိုတော့ဒါတွေက philosophy လေးတွေရှေ့မှာဆရာကွန်ကျော်သူလည်းပြောသွားတယ်ပေါ့နော်ကျွန်တော်တို့လူနာတွေကိုကုတဲ့အခါမှာကိုပေးမဲ့ကုထုံးဒီ low hanging fruit ဖြစ်ဖို့လိုပါတယ်တဲ့ဆိုလိုချင်တဲ့အဓိပ္ပာယ်ကတော့ကိုယ်အနာနီနီနာနာမှာ easily available ဖြစ်တဲ့တည်တည်ဥပေါ့နော်ကိုအောင်ကျော်သူပြောလို့ကျွန်တော်တို့ကတည်တည်ဥပြန်စားတဲ့ခေတ်ကိုပြန်ရောက်နေတယ်ဆိုတော့အနီးနားလေးရှိနေရင်ပိုလွယ်တယ်ပေါ့နော်ဆိုတော့ကိုယ်နားမှာရှိနေတဲ့ဆေးဖြစ်ဖို့လိုတယ် and then we have to reduce the inappropriate care at all times ဒါကျွန်တော်တို့ရှောင်ဖယ်ရမယ် and then leading to a better patient care and then cost issue is paramount important in the management of especially chronic diseases လို့ဆိုလိုချင်တာပေါ့နော်ဆိုတော့ကိုအောင်ကျော်သူလည်းပြောသွားတယ် simple ဆိုတာလေးနဲ့ပြောသွားတယ် simplicity is the best policy ပဲကျွန်တော်တို့လူနာတွေကိုကုတဲ့အခါမှာပေါ့ဆိုတော့ type 2 diabetes patient တွေကိုဆရာတို့ဆရာမတို့အမြဲကုနေတာပဲကျွန်တော်တို့မှာ obstacles ရှိနေတယ်ကိုပေးချင်တိုင်းပေးလို့မရဘူးလူနာမှာဘလို့ obstacles တွေလဲဆိုတော့ the first one is the weight gain ကျွန်တော်တို့ဆေးပေးတယ် sugar ကျတယ်ဒါပေမဲ့လူနာက weight တွေတက်လာတယ်မကြိုက်ဘူးနော်ခါတုတ်လာတယ်ဆရာပေးတဲ့ဆေးတောက်ပြီးတော့ weight တွေတက်လာတယ်ဆရာရဲ့ဆိုမဖြစ်သေးဘူးပေါ့နော် and then hypoglycemia ဆေးကအရင် effective ဖြစ်တယ်လူနာကတဒုံနဲ့ hypoglycemia ရပြီးပြုတ်ကျနေတယ်ရေချိုးခန်းနဲ့ပြစ်လဲတယ်ဒါဆိုရင်လည်းမဖြစ်သေးဘူးပေါ့နော် and then နောက်တစ်ခုကတော့ cardiovascular safety issues ပေါ့နောက်ပိုင်းမှာ diabetes management တွေပြောတဲ့အခါမှာကျွန်တော်တို့က
we have to focus not necessarily and not only on the hemoglobin A1C, other factors they over tedwin senzayare, eridema, yejira the cardiovascular safety issues are cardiovascular benefit kumapyo the cardiovascular safety issues are no. Not go out limitations by comorbidities. Ya iro siama iro alo kunira tir. Renal failure when it patient general blue situ control male. Heart failure she patient general blue control male. Tuberculosis the type 2 diabetes mellitus general blue kumale. Dilo comorbidities they are general period treatment modality. Amiaji influence load. These all are the obstacles they want no dalu tamamo. So big yoga one stone with many butts. Not ya no da akonzo me kuna bore simple lep de need the chain meta or do remove na chain tower lugenet effect the alon yare so that's stood for the best medicine no general tamalu yare. So studies piami explore low light or da bigger and a town set though male general suni get no na town set lee ADA so be or 20 people she the idea let the true studies low tarebo no so na thawna set thawna set li ma first line pharmacotherapy ni ne patient specific factors ma glycemic management needs ko ji baကျွန်တော်တို့ A1C ကိုဘလောက်အတွင်းမြန်မြန်ချဖို့လိုတာလဲ cataract ခွဲဖို့လိုတယ်ဆရာကြီး A1C က more than 9ဖြစ်နေတယ်အဲ့လူနာကိုမြန်မြန်ခွဲခြင်းတယ်ဆိုကျွန်တော်တို့ဘယ်လိုချမှာလဲပေါ့နော် it depends and then not go out cardio renal risk cardiovascular risk cardio renal risk ဒါတွေကြည့်ဖို့လိုတယ်comorbidities တွေကြည့်ဖို့လိုတယ် cost and access ကိုလည်းကျွန်တော်တို့အနေနဲ့ကြည့်ဖို့လိုအပ်တယ်ပေါ့နော် and ဘာပြောလဲဆိုတော့ तू ကလှုပ်ဟေ့ဆိုတဲ့က hemoglobin A1C อ่ะတဲ့ more than or equal to sorry ဟိုဟာဖြစ်နေမယ် above target level ရဲ့ more than 1.5% ဖြစ်နေမယ်ဆိုရင်အဲ့ဒါကျွန်တော်တို့ကလှုပ်ဟေ့ဆိုတွေက combination pharmacotherapy ပေးရမယ်တမျိုးတည်းနဲ့မရတော့ဘူးပေါ့နော်ဆိုတော့ဒီနေရာမှာ learning point အနေနဲ့ပေးချင်တာ target level တခုရှိမယ်အားလုံးသိပါတယ်ဒီ target level က it depends on patient's condition မှာတော့မူတည်တယ် comorbids များလေကျွန်တော်တို့ရဲ့ hemoglobin A1C set point ကနည်းနည်းတက်လာလေပေါ့နော်ဆိုတော့ A1C more than 1.5 ဖြစ်နေပြီဆိုတာနဲ့ at this stage we have to use the combination therapy ကျွန်တော်တို့သုံးဖို့လိုတယ် and then early insulin therapy ကျွန်တော်တို့လူမျိုးက insulin ကိုတိတ်ကြောက်တယ် insulin ထိုးရပြီဆိုရင်သေမင်းကလက်တကမ်းမှာလို့သူတို့ယူဆတယ်ဟာ insulin သုံးရပြီဆိုသူသွားပြီပေါ့နော်ဒီနေ့ကစပြီးတော့ပစ္စည်းဥစ္စာစုဆောင်းတော့မယ်အမျှဝေဖို့တွေလုပ်တော့မယ်ဒီလိုမျိုးတွေးခေါ်ကြတာမဟုတ်ဘူး insulin ဆိုတာအစောဆုံးသုံးသင့်တဲ့အခြေအနေတွေလည်းရှိတယ် blood glucose ကစရဲက more than 300 milligrams per cent ဖြစ်နေရင်ဒါ insulin နဲ့စရမယ် or A1C more than 10% insulin နဲ့စရမယ်တို့ရီမို့ patients signs of catabolism ရှိနေတယ်ဆိုရင်ကျွန်တော်တို့က insulin နဲ့အဲ့လိုလူနာမျိုးမှာစတင်တယ်ပေါ့နော်ဆိုတော့ဒါလေးက2023 ADA ရဲ့ guideline ကြီးပဲပေါ့နော်2024 people ထွက်လာတော့လေ exactly the same ပဲကျွန်တော်ကြည့်လိုက်တာတော့ခုထိတော့ဘာမှပြောင်းလဲမှုမတွေ့ရသေးဘူးပေါ့နော်ဒါလေးတို့ပြီးရင်တော့ဖြည်းဖြည်းချင်း breakdown လုပ်သွားပါမယ်အဲ့တော့ဘယ် guideline ပဲ guideline ပဲကြည့်လိုက် metformin monotherapy ကိုပဲအရင်ဆုံးစခိုင်းတယ် in combination with the lifestyle modifications ဒါကိုအရင်ဆုံးစကြတယ် metformin itself က it's very effective in the management of type 2 diabetes mellitus နှစ်ပေါင်းများစွာကြာခဲ့ပြီထက်မူကြော်ညာသလိုပဲเนาะဒါထက်သုံးတဲ့ဆေးထက်သုံးတဲ့ဆေးပဲနန်းတွင်းသမားတော်ကြီးများလည်းသုံးခဲ့ကြတယ်ပေါ့နော် so high glucose lowering efficacy ရှိတယ် weight loss efficacy လေးလည်းသူ့မှာ intermediate weight loss efficacy တချို့ studies တွေကတော့ neutral လို့ပြောပေမဲ့သူ့မှာ weight loss capacity လေးတော့ရှိတယ် and then affordable cost and easily accessible ဒါလူတိုင်းမငင်းနိုင်တဲ့အချက်ထဲမှာပါတယ်ပေါ့ဟုတ်ပြီဈေးချိုတယ်လွယ်ရတယ် sugar ကြတယ်တခြား cardiovascular benefits တွေ in terms of microvascular macrovascular complications ရောကြစီလား evidence တွေကြည့်လိုက်တော့ newly diagnosed overweight type 2 diabetes တွေမှာ UKPDS မှာ study လုပ်ထားတာ 32% for diabetes related endpoint ကြာစီတယ် 42% reduction for the diabetes related death and 36% reduction for all cause mortality ဆိုတော့တော်တော်ပြည့်စုံကောင်းမွန်တဲ့ဈေးမျိုးစားထဲမှာပါတယ်ဈေးလဲချိုတယ်လွယ်လဲရတယ်ပေါ့နော်ဒါတွေတစ်ဖြတ်သေးလားဆိုတော့သူ့မှာ10 years legacy effect ကိုပြန်ကြည့်တဲ့ UKPDS 80ဆိုတဲ့ study ရှိတယ်10နှစ်ဇက်တိုက်လိုက်ကြည့်တာတော်ရုံ study မလုပ်နိုင်ခဲ့ဘူး10နှစ်ဇက်တိုက်လိုက်ကြည့်လိုက်တဲ့အခါမှာ risk reduction တွေကလည်း
အရန်ကိုကောင်းတာပဲ very favorable ပဲ 33% reduction in myocardial infarction 20% reduction in stroke 16% reduction in the microvascular complications ဆိုတော့အတော်ကြီးကိုပြေဆုံးကောင်းမှပြီးသူခဲတစ်လုံးနဲ့တောင်ငှက်ဒီအများကြီးကိုထိတဲ့ဆေးထဲမှာ metformin ကပါတယ်ပေါ့နော် so what about the safety issues metformin သုံးရင်ကျွန်တော်တို့ကြောက်တယ်လူနာတွေကလည်းကြောက်တယ်ဟာ metformin သုံးရင်ကြောက်ကပ်ပြက်မယ်ဒါ rumors နေနဲ့ကျွန်တော်တို့ရဲ့လူနာအုပ်စုတွေသူတို့ရဲ့ peers group တွေထဲမှာပြန့်နှံ့နေတဲ့ message ပေါ့နော်တကယ်တမ်းတော့ကျွန်တော်တို့က metformin ကို EGFR up to 30 အထိကျွန်တော်တို့သုံးလို့ရတယ် if the EGFR is less than 30 ဖြစ်ပြီဆိုရင်တော့ we should avoid we better avoid it's contraindicated လို့ရေးပါတယ်ဆိုတော့ကျွန်တော်တို့ metformin ပေးတော့မယ်ဆိုတိုင်း we need to check the patient's creatinine and estimated EGFR ဒါကျွန်တော်တို့ကြည့်ရမယ်ပေါ့နော်And then CKD stage 3A, 3B, okay, we can use metformin. Dose got 1,000 milligrams or 1,500 milligrams. EGFR 30 net 45 jare ma jono to nai ma di de po no. So this scenario le ko ji ji aung. Khu ti ya ro jono ro ka metformin monotherapy plus lifestyle modification ne twa ra po no. Aku pya tha de scenario ma lo myo 46-year-old obese businessman, body mass index of 32, essential hypertensionရှိတယ် newly diagnosed type 2 A1C ကစတဲ့က 8.6% ဖြစ်နေတယ်ဒီလိုလူနာကိုကျွန်တော်တို့ဘယ်လိုအကွက်ရွှေ့ကြမှာလဲ metformin နဲ့ lifestyle modification နဲ့ပဲသွားမလားဒိုဒီမို့ရှေ့မှာပြောခဲ့သလို target ရဲ့ more than 1.5 ကျော်ပြီဆိုတာနဲ့အဲ့ဒီ start မှာလည်း combination therapy နဲ့သွားမလားပေါ့နော်ဆိုတော့2023-24ဒါရှေ့မှာလည်းပြောခဲ့တယ် combination နဲ့ကျွန်တော်တို့စမယ်အဲ့တော့combine လုပ်တော့မယ်ဆိုတော့ဆေးတွေရဲ့ရာဇဝင်လေးတွေပြန်ကြည့်တော့1920မှာ insulin ပေါ်တယ်60မှာ sulfonine urease တွေပေါ်လာတယ်1990နဲ့2000ကြားထဲမှာ metformin alpha glucosidase inhibitors and then rapid acting insulin တွေပေါ်လာတယ် basal insulin ပေါ်လာတယ်2000နဲ့2010ကြားထဲမှာ thiazolidine diones တွေပေါ်လာတယ် meglitinides တွေပေါ်တယ် GLP-1 receptor agonist တွေပေါ်လာတယ်ဖြည်းဖြည်းချင်း DPP4 ပေါ်လာတယ် and then bromocriptine SGLT2 inhibitors တွေအခုထိဆိုကျွန်တော်တို့ရောက်ပြီအဲ့တော့ဒါတွေကိုကျွန်တော်တို့ rational combination လို့ခေါ်တယ်ဘယ်လိုတွဲကြမှာလဲเนาะအရေးကြီးလာတာပေါ့ဆိုတော့ကွန်ကျော်သူလည်းပြောသွားတယ်ရှေ့မှာ compliance issue adherence issue လို့ပဲ diabetes မှာ therapeutic inertia ဆိုတဲ့ဟာလေးလည်းနားလည်ထားဖို့လိုအပ်တာပေါ့เนาะ clinician တွေကလာတိုင်းလူနာကို step up လုပ်ဖို့မကြိုးစားမိပဲနဲ့ same treatment continue same treatment နဲ့ပဲကျွန်တော်တို့တွေသွားနေကြတာတော်တော်များတယ် patient ကတစ်ခါလာလဲမတူတဲ့တစ်ခါလဲမတူတဲ့အဲ့ဒါမျိုးကို therapeutic inertia လို့ခေါ်တာပေါ့နော် diabetes မှာတော့ကျွန်တော်တို့က step wise approach နဲ့သွားတာဒါလေးပေးကြည့်တယ် glycoside လေး metformin လေးပေးကြည့်တယ်မရရင် glycoside လေးတင်ကြည့်တယ် glycoside မရတော့မှနောက်တစ်မျိုးထပ်ထည့်ဖို့ကြိုးစားတယ်ဆိုတော့ဒီလို step wise approach ကတဲ့ diabetes ရဲ့complex ဖြစ်လာပါတယ်ဆိုတဲ့ pathophysiological process ကိုနိုင်နင်းထိမ့်သိမ့်နိုင်စွမ်းမရှိပါဘူးတဲ့ and then unlikely to achieve the target in the given period of time အတွင်းမှာမရနိုင်ဘူးပေါ့နော် and then the reduced quality of life leading to increased risk of the morbidity and mortality ဖြစ်တဲ့အတွက်နောက်ပိုင်းမှာ stepwise approach မလုပ်ဖို့ therapeutic inertia ကို overcome လုပ်ဖို့ strategies ကိုသူတို့လေ့လာကြတယ် so stepwise approach နဲ့သွားတဲ့cons ပေါ့ဆိုးကျိုးတွေကဘာရှိလဲဆိုဒီမှာဆို line လေးနှစ် line အောက်မှာအပြာ line လေးကတစ်နှစ်အတွင်းမှာလှုပ်ဟိဆိုတွေက combination စသုံးလိုက်တယ်အပေါ်ကအမဲ line လေးကဖြည်းဖြည်းချင်း step by step တစ်ခုမရမှတစ်ခုနည်းနည်းစီတိုးသွားတယ်နှစ်ကာလကြာလာတယ်ဘလောက်တောင်ကြာသွားလဲ9နှစ်ကြာတဲ့အခါမှာပြန်ရှင်ကြည့်လိုက်တဲ့အခါမှာခုနလိုတစ်နှစ်အတွင်းမှာ intensively နဲ့ step by step မသွားဘဲနဲ့ combination နဲ့စသွားတဲ့အုပ်စုနဲ့မသွားတဲ့အုပ်စုရှင်လိုက်တဲ့အခါမှာမသွားတဲ့အုပ်စုက myocardial infarction ဖြစ်တဲ့နှုန်း 67% ပိုများနေတယ် stroke ဖြစ်တဲ့နှုန်း 51% ပိုများနေတယ် heart failure ဖြစ်တဲ့နှုန်း 64% ပိုများနေ composite endpoint 62% ပိုများနေတဲ့အတွက် within 1 year of the diagnosis တွင်မှာ therapeutic inertia ကို overcome လုပ်မှရမယ်ဆိုတဲ့ idea ပေါ်လာတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဆက်ကြည့်အောင်အဲ့တော့ what we need in the management of the type 2 diabetes mellitus က simultaneously address more than only one mechanism diabetes ကိုဖြစ်စေတဲ့ mechanism စီဆရာတို့ဆရာမတို့အများကြီးသိတယ်အဲ့ဒီမှာတပြိုင်နက်တည်း parallel ကျွန်တော်တို့ဝင်ရပါမယ်တဲ့ along with the proactively manage လုပ်ဖို့လိုအပ်တယ်ဒီ hypoglycemia အဲ့ဒါကိုဘာခေါ်လဲဆိုတော့ pathophysiologic based
approach look horrible, and it can overcome the therapeutic inertia and avoiding all the bad scenarios. So overcoming therapeutic inertia go load 9 lili patient early tight control early tight control yare lua pamazaga male shide asa kaung yin anaung ti jare legacy effect shide now male dao shop glucose control kaung dware so re effect new ya nai ne and then early intensification load de atwe complications si jare no wa le tat ta re bo no tu si ma so ero blue overcome load ja ma le American Association of Clinical Endocrinologists အဖွဲ့ကတော့ပြတ်သားတယ် hemoglobin A1C value လေးတစ်ခုပေးလိုက်တယ် more than 7.5% ဆရာတို့ဆရာမတို့ patient တွေကိုကြည်ပါ more than 7.5% ဖြစ်ပြီဆိုတာနဲ့ combination therapy စပါလို့ပြောတယ်တမျိုးတည်းနဲ့မစပါနဲ့ ADA 2023-2024 target နဲ့ပြောတယ် target ရဲ့ more than 1.5% ရောက်တိုင်း combination ပေးပါလို့သူပြောတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ rational combination ဆိုတာလေးကိုနည်းနည်းဆက်ကြည့်လိုက်အောင်နော်ဆေးတွေအများကြီးရှိပါတယ်ကိုပေးမဲ့ဆေးတစ်မျိုးနဲ့တစ်မျိုးကမျိုးတူနေလို့တော့မရအောင် complementary action တော့ရှိဖို့လိုအပ်တယ်ဒါပြီးရင်ကျွန်တော်ဘယ်ဟာတွေက complementary ဖြစ်တယ်လဲဆိုတာလေးတွေနည်းနည်းပြမှာပေါ့နော်ပေါင်းလိုက်ခြင်းအပြင် metformin တစ်မျိုးတည်းကို dose ကိုအမြင့်ဆုံးတင်လိုက်ထားတဲ့ဆိုင် metformin low dose နဲ့နောက်တစ်မျိုး low dose နဲ့ပေါင်းတဲ့အတွက် side effects ဖြစ်တဲ့နှုန်းကလည်းအရန်သက်သာသွားတယ်metformin ကကျွန်တော်တို့အားလုံးသိကြတယ် GI disturbances တွေတိတ်ဆိုးတာပဲ metformin တောက်လို့ရှင် so metformin low dose နဲ့ပဲ combine လုပ်လိုက်တော့နှမျိုးတွဲလိုက်တော့ metformin ရဲ့ side effects ကညော့သွားမယ်တစ်ဖက်မှာ glycemic control complications control ဒါတွေကပုံမကောင်းမွန်သွားတယ်အဲ့လိုမျိုးရအောင်ပေါင်းနိုင်မှအဲ့ဒါကိုကျွန်တော်တို့က rational combination therapy လို့ကျွန်တော်တို့ကသုံးနှုန်းတာပေါ့နော်ဆိုတော့ mechanisms of actions of OAD တွေကိုကျွန်တော်တို့သိဖို့လိုလာတယ်သိဖို့လိုရင် pathophysiological process of type 2 diabetes mellitus ဆိုတာသိဖို့လိုလာတယ်ပေါ့နော်ဆိုတော့ pancreas ကနေစလိုက်တာနောက်ဆုံး brain ဒီပါနေတယ် diabetes process မှာ pathophysiological process မှာအဲ့တော့ pancreas ကသိတယ်ကျွန်တော်တို့အားလုံး impaired insulin secretion even in the type 2 diabetes mellitus မှာတော့မှကြာလာရင် exhausted ဖြစ်ပြီးတော့ insulin မထွက်နိုင်တော့ဘူးပေါ့နော် liver က glucose တွေအရန်ပို့ထုတ်နေတယ် muscle တွေ tissues တွေက glucose ကိုကောင်းကောင်းမသုံးနိုင်တော့ဘူး lipolysis process ကြီးကများနေတယ် gastrointestinal tract မှာ decrease incretin effect ဆိုတာဒီလိုလူနာတွေမှာရှိတယ် and then increase glucose reabsorption at the renal tubules ဒါနောက်ပိုင်းသိလာမဲ့ mechanism တွေထဲမှာ novel mechanism တခုအနေနဲ့ပါလာတယ် so also it's true for the brain as well neurotransmitter dysfunction တွေဖြစ်လို့ရှိရင်လေကျွန်တော်တို့က diabetes ဖြစ်ဖို့ chance များတယ်ဆိုတော့အဲ့လို steps တွေတိုင်းမှာကျွန်တော်တို့ကလိုက်ပြီးတော့ပိတ်ရဆိုတော့ impaired insulin secretion ရှိနေတယ်ဒါကို insulin ထုတ်အောင်ပေးနိုင်တဲ့ secretagogues တွေလို့ခေါ်တယ် sulfonylurea DPP4 GLP-1 receptor agonists and then glinites ဒီလိုဟာတွေဒီတအုပ်စုထဲမှာပါအဲ့တော့ကျွန်တော်တို့ကစဉ်းစားကြည့်မယ်ဆိုရင် sulfonylurea နဲ့ DPP4 တွဲပေးခြင်းဒီ reasonable ဖြစ်ရလားတမျိုးတည်းဖြစ်နေတယ်တမျိုးတည်းဖြစ်နေတယ် sulfonylurea နဲ့ GLP-1 receptor agonist ပေါင်းတာဒီ rational combination ဖြစ်ရလားစဉ်းစားဖို့လိုတယ်အဲနောက်တစ်ခုကတော့ liver ကနေ glucose uptake ကိုလျော့သွားစေတာ metformin muscle တွေကနေ glucose uptake ကိုပိုများစေတာ TZD ရှိတယ် metformin ရှိတယ် and then lipolysis ကိုလျော့စေမှာ TZD ရှိတယ်metformin ရှိတယ် incretin effect ကိုများစေတာ DPP4 inhibitors တွေ GLP-1 receptor agonists တွေရှိတယ်နောက်ပိုင်း novel mechanism renal tubules တွေကနေပြီးတော့ glucose reabsorption ကိုကျွန်တော်တို့တားပြီးတော့ glycosuria ပေးမဲ့ SGLT2 inhibitors တွေပေါ်လာတယ်ဒါတွေကတခု and then bromocriptine ရဲ့ role တခေတ်တခါလွန်ခဲ့တဲ့4-5နှစ်လောက်က before covid era မှာ bromocriptine လေးနည်းနည်းလေးခေတ်စားလာသေးတယ်ဒါပေမဲ့နောက်ပိုင်းမှာ clinical potency efficacy တိတ်မရှိတဲ့အတွက်သူဒီ OAD ဇက်ခုံပေါ်ကနေ bromocriptine ကပြန်ဆင်းသွားရတယ်ပေါ့နော်ဆိုတော့ rational combination ဖြစ်ဖို့ဆိုရင်အခုပြသွားတဲ့ pathophysiological process တစ်ခုချင်းစီကမတူတဲ့ဆေးကိုရွေးချယ်ပြီးပေးမှသာလျှင် what we call it is the rational combination လို့ကျွန်တော်တို့သတ်မှတ်လို့ရတယ်ပေါ့နော်ဆိုတော့ဘာတွေနဲ့တွဲမလဲ metformin ကတော့ joker ပဲဘာလာ down တယ်နော်ငယ်ငယ်ကကျွန်တော်တို့ကြော်ညာကြည့်ဦးတဲ့ joker မုံကျွတ်လို့ထင်တယ်မင်းသားကြီးဦးကျော်ဟိန်းကြော်ညာတာ joker ရရင်နိုင်ပြီဆိုပြီးသူကြော်ညာနော်ဆိုတော့ metformin plus ကျန်တာတွေအကုန်တွဲလို့ရတယ် sulfonylurea glinites TZD DPP4 SGLT2 and then TZD sulfonylurea DPP4 SGLT2 တော့တွဲနိုင်တယ်DPP4 နဲ့ SGLT2 ဒါတွေလည်းနောက်ပိုင်းထွက်လာဖို့တွေကျွန်တော်တို့ရှိတယ်ပေါ့နော်
ဆိုတော့ rational combination လေးကျွန်တော်တို့ကြည့်ကြည့်အောင် metformin ကိုပဲဥတီပြီးကျွန်တော်တို့သွားကြမှာဖြစ်တယ်ပေါ့နော်ဘာကြောင့်လဲဆိုတော့ဘယ် guideline ကပဲစရှေ့မှာပြောခဲ့သလို metformin ဒီအလွယ်တကူပဲယူလို့ရတယ် cost အားဖြင့်လည်းအလွန်ဈေးချိုတယ်ဈေးချိုရုံနေမဲလားမဟုတ်ဘူး sugar လည်းကျတယ် sugar ကျရုံမဲလားမဟုတ်ဘူး CV benefit တွေလည်းသူပြနိုင်တယ်ဆိုတော့သူနဲ့တော့ကျွန်တော်တို့တွဲရမှာပဲအဲ့တော့သူ့ရဲ့ efficacy hypoglycemic risk weight ပေါ်မှာသူအနေနဲ့ဘယ်လိုရှိလဲ adverse effects ဘာတွေရှိလဲကြည့်လိုက်တော့ efficacy အနေနဲ့ metformin က high ဖြစ်တယ် and then hypoglycemia risk ကလည်းသူက low risk ပဲ weight မှာတော့ neutral or loss ဖြစ်တဲ့အထိကူးသွားနိုင်တယ်ပေါ့နော် adverse effects က GI side effects ကတော့တွေ့နိုင်တယ် lactic acidosis is very rare အဲ့တော့နောက်တစ်ပိုင်းကတော့ dual therapy ပေါ့ dual therapy ကတော့ကျွန်တော်တို့က metformin plus ဘာတွဲမလဲပေါ့နော်ကျွန်တော်နားလည်ထားတာအခုခေတ်ပေါ်ဘန်းစကားလေးကတော့ကျွန်တော်ပေါင်းဆက်တယ်လို့ပဲကျွန်တော်ထင်တာပေါ့နော် metformin နဲ့ muskuduvo ပေါ့နော်အဲ့တော့ metformin နဲ့ muskuduvo ကိုကျွန်တော်တို့လိုက်ရှာကြည့်အောင်ဘာတွေများတွေ့မလဲပေါ့နော်ဆိုတော့နံပါတ်1ကတော့ metformin နဲ့ basal insulin ကိုတွဲကြည့်အောင်တွဲလိုက်တဲ့အခါမှာ efficacy က highest ပဲအကောင်းဆုံးပဲ metformin နဲ့ basal insulin တွဲလိုက်ရင် sugar ကျဖို့ကတော့အကောင်းဆုံးပဲဒါပေမဲ့ hypoglycemia risk ကြတော့လေအကောင်းဆုံးပဲဖြစ်သွားပြီ high risk ဖြစ်သွားပြီ weight နေနဲ့ insulin မကြော်လွှားနိုင်ဘူး metformin က insulin ကြောင့်ရမယ့် weight gain ကို तू မထိန်းနိုင်တော့ weight တော့တက်လာမကောင်းဘူးဒါ adverse effects က hypoglycemia ဖြစ်နိုင် okay ဒါဆိုရင် insulin နဲ့မဟုတ်ရင်တခြား hypoglycemia effect ကောင်းတာဘာများရှိသေးလဲလိုက်ကြည့်တော့ GLP-1 နဲ့ကျွန်တော်တို့တွဲနိုင်တယ် sulfonylurea နဲ့တွဲနိုင်တယ် TZD နဲ့တွဲမယ်အဲ့ဒီသုံးခုတွဲရင်တော့ efficacy အားဖြင့် तू က high ထဲမှာပါတယ် drawbacks ကတော့ weight gain တွေရမယ် except GLP-1 receptor agonist ကလွဲရင်နော် sulfonylurea နဲ့ပဲတွဲ TZD နဲ့ပဲတွဲအဲ့တော့နောက်နှစ်ခုကြံတာ DPP-4 နဲ့ metformin တွဲမယ်ဆိုရင် efficacy အပြင် intermediate risk hypoglycemia ဖြစ်ဖို့က low risk weight loss ဖြစ်စေနိုင်တယ် it's rational ဖြစ်တယ်မဆို and then SGLT2 inhibitors intermediate capacity efficacy ရှိတယ် low risk for hypoglycemia weight loss ရနိုင်တယ်မဆိုးဘူးပေါ့နော်အဲ့တော့ကျွန်တော်တို့မှာရွေးချယ်စရာတွေကတော့အများကြီးပဲကိုယ့်ရဲ့ patients ရဲ့ needs ပေါ်မူတည်ပြီးတော့ metformin နဲ့ basal insulin တွဲမှာလား metformin နဲ့ sulfonylurea တွဲမှာလားစဉ်းစားခြင်းစရာလေးတွေရှိလာတယ်ပေါ့နော်အဲ့တော့အခုခေတ်ကာလမှာတော့ကျွန်တော်တို့က type 2 diabetes management တွေမှာ type 2 diabetes patient တယောက်ကို manage လုပ်တဲ့အခါမှာ no longer just the hemoglobin A1C and then hypoglycemic effect နော် sugar ဘယ်လောက်ကျနိုင်လဲပဲကြည့်ရင်အခုခေတ်စကားနဲ့ပြောရင်တော့တာဇန်ဖြစ်သွားပြီကျွန်တော်တာဇန်ဖြစ်လို့တော့မရအောင် hemoglobin A1C တခုတည်းကြည့်လို့မရတော့ဘာတွေထပ်ကြည့်ဖို့လိုလာလဲဆိုတော့ holistic approach ဆိုတာကြီးက2022မှာကျွန်တော်တို့ပြောလာတယ် patient ကို center လုပ်တယ် complications ကိုတတ်နိုင်သမျှရောစေတယ် optimize the quality of life ရဖို့အတွက်ခုနကျွန်တော်တင်ပြခဲ့တဲ့ medications for glycemic management it's a must necessary it's a must နောက်တစ်ခုကတော့ cardiovascular risk factor management equally as important for the in patients with diabetes mellitus like the medications for the glycemic management တို့ပဲဇာတူတန်ဖိုးရှိပါတယ်တဲ့နောက်တစ်ခုကတော့ cardiorenal protection လဲရရအောင်မယ် sugar ကြရုံလေးနဲ့တော့မရအောင်နောက်တစ်ခုထပ်ကောင်းလာတာက weight management ကိုပါအထူးအလေးပေးပြီးစဉ်းစားပါလို့ပြောလာတယ်ဆိုတော့2022-2023မှာကျွန်တော်တို့ရဲ့ရှုမြင်သုံးသပ်ပုံ management of type 2 diabetes mellitus မှာ3 pillars ဆိုပြီးတိုင်ကြီး3တိုင်ပေါ်လာတယ်ဆရာကောင်းကျော်သူတင်ပြသွားသလိုပဲဆေးပညာရဲ့အစဖခင်ကြီးက Asclepiusရဲ့ symbol ကတိုင်မှာမွေပတ်နေတဲ့ပုံကျွန်တော်တို့ကတိုင်မှာမွေပတ်နေတာနဲ့စခဲ့ကြတာဆိုတော့ကျွန်တော်တို့ဆေးပညာရှင်တွေကတိုင်တွေကိုသိကြိုက်တာပဲတခါလာလဲဘယ်နှတိုင်တခါလာလဲဘယ်နှတိုင်ပြီးအဲ့တိုင်မှာပဲကိုယ့်အကိုပတ်နေရောနော်အဲ့ကျွန်တော်တို့ကတိုင်မှာမွေပတ်တာကျွန်တော်တို့အတွက်ရိုးနေအခု diabetes ကလည်းတိုင်3တိုင်နဲ့လာပြန်အောင်အဲ့ဘာတွေတိုင်3တိုင်မှာဘာတွေပတ်ကုန်လဲဆိုတော့ပထမတိုင်ကတော့ glycemic management တိုင်ပေါ့နော်အဲ့တော့ဒါကျွန်တော်တို့ကောင်းအောင်လုပ်ရမယ် second တိုင်ဒုတိယ second pillar is the comprehensive cardiometabolic risk management and cardiorenal protection ကဒုတိယတိုင်အနေနဲ့ပါလာတယ်ဆိုတော့ A1C တခုတည်းနဲ့မလုံလောက်တော့နောက်ဆုံးတစ်တိုင်က weight ပါလာ sugar တော့တိတ်ကြတာပဲ weight ကြီးတက်လာတယ်ဆိုရင်လည်းမဖြစ်သေးဘူးအဲ့တော့ကျွန်တော်တို့က weight ကိုလည်းကြည့်ရအောင်မယ်ကိုသုံးတဲ့ဆေးမှာ rational combination ဖြစ်ဖို့အတွက်အဲ့တော့ခုန metformin နဲ့တွဲခဲ့တဲ့အတွဲဆက်တွေမှာ weight အတွက်ကောင်းတာဆိုရင်တော့ဒီနှစ်ခုကြံတယ်
GLP-1 receptor agonist နဲ့ metformin တွဲတာရယ် SGLT2I နဲ့ metformin တွဲတာရယ် GLP-1 receptor agonist ဆရာတို့ဆရာမတို့သိတယ်ကျွန်တော်တို့တိုင်းပြည်မှာ injectable form ပဲရသေးတယ် it's very expensive ရှေ့မှာပြောခဲ့တဲ့ low hanging fruit မဟုတ်ဘူးနော်ကိုလွှမ်းမိုးတဲ့ချင်းတွေရလို့3ခုလို့မှလှမ်းမရရင်တချူနဲ့ခုခုကလည်းသိမလွယ်ဈေးရဒါပေမဲ့ကျွန်တော်တို့အိမ်နီးချင်းတိုင်းပြည်မှာတော့ semaglutide oral ရနေနော်ကျွန်တော်တို့စီလည်းတစ်ချိန်ချိန်တော့ရောက်ချင်ရောက်လာနိုင်တယ်အခုထိတော့ဝေးနေသေးတယ်ဆိုတော့ကျွန်တော်တို့စီမှာလွယ်လွယ်ကူကူနဲ့ရတယ် quality လဲကောင်းတာ SGLT2 inhibitors နဲ့ metformin combination ကတော့ rational အဖြစ်ဆုံးအခုချိန်မှာတော့ရှိနေတယ်ဆိုတော့ကျွန်တော်တို့ဆက်ပြီးတော့ဒီ metformin နဲ့ SGLT2 combination အကြောင်းလေးဆက်ပြီးတော့ကျွန်တော်တို့လေ့လာကြည့်အောင် evidences တွေကဘာပြောလဲ sugar control အတွက်ကောကောင်းရဲ့လား cardiovascular risk management ကောင်းရဲ့လား cardiorenal protection ကိုသူတို့ပေးနိုင်ရဲ့လား weight management မှာဒီ combination ကအသုံးကျရဲ့လားဆိုတာတွေကျွန်တော်တို့ဆက်ကြည့်ဖို့လိုတယ်အသုံးကျရင်ကျွန်တော်တို့သုံးမှာပေါ့အသုံးမကျရင်မသုံးဘူးပေါ့ဒါကတော့ရှင်းနေတာပဲเนาะဆိုတော့ပထမဦးဆုံးကတော့ A1C changes ပေါ့เนาะ A1C changes ကိုကြည့်လိုက်တဲ့အခါမှာသူက metformin plus SGLT2 bemalizidine 3မျိုးစလုံးသူစမ်းကြည့်တယ် canagliflozin စမ်းကြည့်တယ် amber နဲ့စမ်းကြည့်တယ် deba နဲ့စမ်းကြည့်တယ်3မျိုးစလုံးမှာ amber ဆိုတော့ let's say 10 mg နဲ့သုံးတယ် deba မှာ10 mg per day ပေါ့နော် per day ဆိုတော့5 mg 5 mg ခွဲ cana 100 mg အဲ့တော့အောက်မှာအစိမ်းလိုင်းလေးတွေက changes in hemoglobin A1C level 3မျိုးစလုံးက hemoglobin A1C ကို over the 3 months မှာ0 to 2% ကျအောင်စွမ်းဆောင်နိုင်တာကိုတွားတွေ့ရတယ်နော်အဲ့တော့နောက်တစ်ခုကတော့ dose ကိုနည်းနည်းထပ်လျှော့ကြည့်လိုက်သေးတယ် amber 5နဲ့ metformin တွဲကြည့်တယ် deba 5နဲ့ metformin တွဲကြည့်တယ် cana တော့သူ dose မလျှော့ဘူး100နဲ့တွဲကြည့်တဲ့အခါမှာလည်း still effective ဖြစ်တယ် in terms of hemoglobin A1C reduction so that they are very useful for reducing of the blood sugar in patients with type 2 diabetes mellitus ဆိုတာဒီ studies အရကျွန်တော်တို့သိနိုင်တယ် so what about the solo or monotherapy ပေါ့နော်ဆိုတော့ကြည့်လိုက်ရင်ဒီဘက်အစွန်ဆုံးအုပ်စုက metformin twice daily ပေးတဲ့အုပ်စုအဲ့တော့ metformin ကို500 mg BD ပေးကြည့်တယ်1000 mg ပေးကြည့်တယ်တေးကြတယ်1000 mg BD ပေးတဲ့အုပ်စုက A1C 1.8% ကျတယ်3လမှာ empagliflozin daily ပေးကြည့်တယ်10 mg ပေးကြည့်တယ်25 mg once a day ပေးကြည့်တယ်အဲ့တော့25 mg once a day ပေးတဲ့အုပ်စုက A1C 1.4% လောက်ကျသွားတာတွေ့တစ်မျိုးစီမှာဆိုနှစ်မျိုးပေါင်းလိုက်တော့ကိုနှစ်မျိုးကိုမျိုးစုံပေါင်းကြည့်တာပေါ့နော် amber 5နဲ့ metformin 500 amber 5နဲ့ metformin 1000 amber 12.5နဲ့ metformin 100 amber 12.5နဲ့ metformin 1000မျိုးစုံတွဲကြည့်လိုက်တော့တော်တော်လေးကို reduction က 2.1% ထိကိုထပ်ဆင်းသွားတယ်ဆိုတာကိုတွေ့တယ်ဆိုလိုတဲ့အဓိပ္ပာယ်ကတော့ကျွန်တော်တို့ရဲ့ combination therapy ငကိုယ်တဲ့ကိုက hemoglobin A1C more than target ရဲ့ more than 1.5 တော်လကောင် 7.5 တော်လကောင်ဖြစ်နေတဲ့သူတွေမှာ metformin တစ်မျိုးတည်းနဲ့မစဘဲနဲ့ in addition to that metformin SGLT2I မှာတွဲပေးလိုက်လို့ရှင်တော့ we can get the early normalization of the hemoglobin A1C ရနိုင်တယ်ဆိုတာဒီ studies 3ခုကနေကျွန်တော် highlight လုပ်နိုင်တာပေါ့နော်ဆိုတော့ကြည့်လိုက်လို့ရှင်တစ်မျိုးနဲ့တစ်မျိုးက mode of action တွေမတူ rational ဖြစ်တယ်metformin ကခုနပြောလို့ glucose production from the liver ကျစေတယ် lipolysis ကိုလျော့စေတယ် glucose uptake from the muscles ကို increase ဖြစ်စေတယ် on the other hand SGLT2I က glucose reabsorption from the renal tubules ဒါလျော့သွားစေတယ် plus weight reduction ရစေတယ် plus hidden agenda လေးတွေရှိတယ် SGLT2 can decrease the blood pressure systolic blood pressure 3 to 5 mm mercury ထပ်ကျစေတယ် diastolic blood pressure 1 to 2 mm mercury ကျစေတယ်ဆိုတော့ကျွန်တော်တို့ကဒီခဲတစ်လုံးနဲ့ one stone with many birds ရမယ်ဒီ metformin plus SGLT2I ပါနေတဲ့ကြောက်ခဲတစ်ခဲတဲ့နဲ့ငှက်ပေါင်းများစွာကိုကျွန်တော်တို့ပြစ်ချပလိုက်တယ်ဆိုတော့ different mode of action ရှိတယ် additive reduction in hemoglobin A1C plus other desirable necessary benefits တွေပါသူကရနိုင်တယ်ဆိုတာကိုပြောတယ်ဟုတ်ပြီအခုကတော့ကျွန်တော်တို့ကရှင်းသွားပြီကျွန်တော်တို့ရဲ့ anti-ma ရည်ရွယ်ချက်စီးကြိုကူတာစီးကြိုကြဖို့ okay စီးကြိုကြတာတေချာသွားပြီဒါဆိုရင်နောက်ထပ်ခုနတိုင်နောက်တစ်တိုင်ဆက်ကူးကြည့်အောင် A1C တိုင်ကိုတော့ကျွန်တော်တို့ပြီးသွားပြီနောက်တစ်တိုင်က cardiovascular risk and cardiovascular benefit cardiovascular risk မဖြစ်ရင်တော်ပြီဆိုတဲ့ဆေးလည်းရှိတယ် harmful မဖြစ်ရင်တော်ပြီ cardiovascular risk မဖြစ်ရင်တော်ပြီ neutral ဆိုတဲ့ဆေးတွေလည်းရှိတချို့ဆေးတွေကတော့သုံးလိုက်လို့ရှိရင်cardiovascular benefit ပါရစေတာလေရှိ diabetes patient မှာ cardiovascular risk တွေကြည့်ဖို့လိုတာပေါ့
ဘာကြောင့်လဲဆိုတော့ coronary heart disease က20% လောက်ရှိတယ်စီးကျိုသမားတယောက်မှာ heart failure ဖြစ်သွားဖို့25% လောက်ရှိတယ် peripheral artery disease 30% လောက်ရှိတယ် stroke က12% လောက်ရှိတဲ့အတွက် we need to tackle that risk as well ကျွန်တော်တို့ဒါကိုကောင်းကောင်းကြီးကိုကာကွယ်နိုင်မှရဆိုတော့ဒီမှာကြည့်လိုက်လို့ရှိရင် SGLT2I တွေက meta analysis လုပ်ထားတယ် cardiovascular outcomes including the MACE major advanced cardiovascular events CV death myocardial infarction ဖြစ်တဲ့နှုန်း stroke ဖြစ်တဲ့နှုန်း and then hospitalization for heart failure ဖြစ်တဲ့နှုန်းခဏဆေးရုံပြန်တက်ရကိုအောင်ကျော်သူပြတဲ့ပုံတွေကလို့ဆင်းလာတယ်တန်းပြီးတော့ဟိုဘက်ကပြန်ဝင်သွားပြန်ရောဒီဘက်ဆေးရုံကဆင်းဟိုဘက်ဆေးရုံဝင်သွားနော်ဆိုတော့ hospitalization ခဏပြန်တက်ရတဲ့နှုန်းကြည့် CKD အရေးကြီးတယ်နောက်ပိုင်းမှာလည်းပါလာမယ်ပေါ့နော် SGLT2I တွေကတော်တော်ကိုကျစေနိုင်တယ် percentage တော်တော်ကောင်းတယ် especially the hospitalization for heart failure မှာ 32% လောက်ရတယ် CKD မှာ 38% reduction လောက်ရတယ်သူ့ရဲ့ပြိုင်ဘက် GLP-1 receptor agonist ကရောဘယ်လိုလဲကြည့်လိုက်တော့မဆိုးတော့မဆိုးနော်ဆိုးတော့မဆိုးနော်သူဒီလဲကျစေတယ်ဒါပေမဲ့ hospitalization for heart failure မှာတော့ GLP-1 receptor agonist က 12% ပဲကျစေနိုင်အဲ့ဒီအချိန်မှာဒီဘက်ကအဝါလိုင်းလေး SGLT2I မှာကြည့်လိုက်လို့ရှင်32% ကျစေနိုင် CKD မှာရောတော်တော်ကွာသွားပြီ GLP-1 receptor agonist ရဲ့ CKD ကျနိုင်ခြေသည် 18% ပဲရှိဒီဘက်မှာ SGLT2I inhibitors ရဲ့ CKD incidence ကျသွားနိုင်တာ38% လောက်ရှိတဲ့အတွက် SGLT2I တွေကတော့တာနေသေးတာတော့အမှန်ပဲပေါ့နော် up to date အခုထိရတော့အဲ့တော့ recommendations တွေနဲ့ဘာတွေပြောလဲကျွန်တော်နှစ်ခု ESC နဲ့ ADA နှစ်ခုခွဲပြီးပြောပါမယ် ADA 2022ကစပြီးတော့ ASCVD or indicators of high risk ရှိရင် GLP-1 receptor agonist or SGLT2I နှစ်ခုစလုံးကိုတဒန်းနဲ့တန်ဖိုးတူထားပြီးသူပြောပါတယ် and then ESC မှာလည်း the same thing apply ပါပဲ ESC ကတော့နည်းနည်းရှုပ်ထွေးတာ cardiovascular risk တွေကိုတွက်ခိုင်းတယ် score 2ဆိုတဲ့ဟာနဲ့တွက်လို့ရတယ် score diabetes နဲ့ကျွန်တော်တို့ online တွက်ကြည့်လို့ရတယ်ပေါ့နော်အဲ့ဒီမှာဟိုမှာ तू က risk တွေထပ်ခွဲတယ်ပေါ့ဗျာ low risk တို့ moderate risk တို့ဆိုရင် metformin mono နဲ့ရနိုင်တယ်ပေါ့ high risk တို့ very high risk ဆိုရင် metformin plus SGLT2I သို့ဒီမို့ metformin plus GLP-1 receptor နောက်ဆုံးဘယ်လောက်ထိတောင်တွဲခိုင်းလဲဆိုရင် SGLT2I plus GLP-1 receptor agonist ပါတွဲခိုင်းတယ်ဒါ ESC ရတော့เนาะဆိုတော့ whatever it is ကျွန်တော်တို့က metformin plus GLP-1 receptor agonist or SGLT2I inhibitors in terms of ASCVD prevention ဒါကိုကျွန်တော်တို့နားလည်ထားဖို့လိုတာပေါ့เนาะနောက်တစ်ဆင့်ကတော့ heart failure ဒါကတော့အပြတ်သက်ဘူဆွဲသွားတာတော့ SGLT2I first ဖြစ်သွားပြီဆိုတော့ metformin သုံးမယ် SGLT2I သုံးမယ် the same thing applied in the ESC guidelines as well ဘာကြောင့်လဲဆိုတော့ကွန်ကျော်သူရဲ့ကျွန်တော်ရဲ့ဆရာကြီးရဲ့ ESC 2022ကျွန်တော်တို့ Amsterdam ကိုသွားခဲ့ကြတယ်အရင်တုန်းကသိထားတာဒီ SGLT2I နေရာ heart failure reduce EF မှာပဲအသုံးတည့်တယ် preserve တို့ mid range တို့မှာမပြောနိုင်သေးဘူးဒါပေမဲ့ဒီ2022ကစပြီးသူတို့အတိလင်းကြေညာတယ် heart failure with preserve EF မှာရော heart failure with mid range EF မှာရော SGLT2I က 1A ရသွားပြီဖြစ်တဲ့အတွက် patients diabetic patients with heart failure ဆိုရင်တော့ metformin plus SGLT2I the most appropriate treatment strategy rational combination ဆိုတာလေးကိုဒီနေရာကနေကျွန်တော်ကတော့ထောက်ခံပြီးတင်ပြခြင်းဖြစ်ပါတယ်အဲ့တော့တစ်ခုကြံနေတယ် renal ရှေ့မှာပြောလို့ cardio renal risk လို့ပြောခဲ့တော့ renal risk ကရောဘယ်လိုတွက်မှာလဲဆိုတော့ EGFR နဲ့ကျွန်တော်တို့ကြည့်ရမယ် diabetic patients တွေ renal ဖြစ်သလားဖြစ်တာပေါ့ percentage ဘယ်လောက်တောင်များလဲ30 to 60% က nephropathy ဝင်သွားနိုင်တဲ့အနေအထားမှာရှိတဲ့အတွက်စီးကျိုလူနာတယောက်ကိုကုတဲ့အခါမှာကျွန်တော်တို့က renal view ကနေလဲကျွန်တော်တို့ကြည့်ပြီးကုဖို့လိုအပ်တယ်ပေါ့နော်ဆိုတော့ဒါလေးကိုကြည့်လိုက်လို့ရှိရင် EGFR range တွေအများကြီးတွေ့ပါလိမ့်မယ် more than 60 အုပ်စုရှိတယ်တိုင်လေးမှာ and then နောက်တစ်တိုင်က45 to 59 30 to 44 15 to 29 နဲ့ less than 15 အုပ်စုဆိုပြီးရှိတယ်ဘာကိုပြောမှလဲဆိုတော့ EGFR ကိုကျွန်တော်တို့ပြောမှာဆိုတော့ဒီမှာကြည့်လိုက်လို့ရှိရင် EGFR less than 15% နေအောက်ရောက်သွားပြီ end stage renal failure မှာ cardiovascular events တွေကတအားများတာပဲဒါကြောင့်ကျွန်တော်တို့ကဖြစ်နိုင်ရင် EGFR ကိုမကျသွားစေခြင်းဘူးကျွန်တော်တို့ပေးမဲ့ကုသမှုဒီ EGFR ကို maintain လုပ်ထားနိုင်ရမယ် preserve လုပ်ထားနိုင်ရမယ် or even EGFR ကိုပြန်တင်နိုင်ရင်ပိုတောင်ကောင်းသေးတယ်ပေါ့တစ်ဖက်မှာလည်း death သေဆုံးတဲ့နှုန်းက EGFR less than 15 ဖြစ်လေလေသေတဲ့နှုန်းပိုများလေလေပဲဆိုတော့ we need to tackle that EGFR as well
whenever we met a person with the type 2 diabetes mellitus and renal impairment ဒါလေးကိုကျွန်တော် highlight လုပ်ချင်တယ်အဲ့တော့ဒါကလည်းဘာကိုပြလဲဆိုတော့ those without CKD and those with CKD မှာ CVA ဖြစ်တဲ့နှုန်းတို့ AMI ဝင်တဲ့နှုန်းတို့ heart failure ဖြစ်တဲ့နှုန်းတို့ with CKD သမားတွေကတော့ without CKD တွေတဲ့အပြတ်အသတ်များတာကိုတွေ့တယ်ဒါကြောင့် diabetic patient တယောက်ကိုအစောကြီးတည်းက CKD မဝင်အောင်တားရမယ် CKD ဝင်ရင်လည်းအဆင့်ထက်မဆိုးသွားအောင် EGFR တွေထက်ကျမသွားအောင်ကျွန်တော်တို့ clinician တွေအနေနဲ့တာဝန်ရှိတယ်အဲ့တော့ strategies to prevent the progression of the CKD ကျွန်တော်တို့ဘယ်လိုများ CKD ကို prevent လုပ်ကြမှာလဲ here again is the I just want to highlight the importance of the SGLT2I inhibitors in the prevention of the progression of the CKD ပေါ့နော်ဒီမှာလဲ studies တွေအများကြီးပါမရွတ်ပြတော့ပါဘူးเนาะ patients with ASCVD patients without ASCVD ဒီလိုလူနာတွေမှာ EGFR ကျသွားတဲ့နှုန်း SGLT2I ပေးပြီးတော့ကာကွယ်နိုင်လားမကာကွယ်နိုင်လား study လုပ်တယ် SGLT2I are very effective in the prevention of the progression of CKD in these patients ဆိုတာဒီ studies တွေကနေ highlight လုပ်ထားတယ် all the studies favor treatment with the SGLT2I ဟုတ်ပြီ diabetic DKD လို့ခေါ်တဲ့ diabetic kidney disease patients တွေပဲလားတခြား hypertensive kidney disease တို့တခြား glomerular disease ကြောင့်ဖြစ်လာတဲ့ CKD တို့မှာကိုစီကြိုမရှိပေမဲ့ SGLT2I သုံးလို့ရသလားဆိုရင် the answer is yes to prevent the progression of the CKD even though the patient doesn't have the diabetes အဲ့ဒါကဒီ studies တွေကပြောတယ် all favors the use of SGLT2I so ကျွန်တော်တို့စိတ်ချလက်ချ DKD မှာလည်းသုံးလို့ရတယ်ပေါ့နော်ဆိုတော့ recommendations တွေနဲ့ဗာပြီးလေ EDA 2022က SGLT2I first ပဲရှေ့မှာပဲ those with CKD and albuminuria more than or equal to 200 milligrams per gram ပေါ့နော်ထိုနည်းတူစွာပဲ ESC guideline ဗာပြောလေသူကတော့ lipid လောက်ပါ ACI ARB ပေးပါပြီးရင်တော့ SGLT2I ထည့်ပါ blood pressure control လုပ်ပါ Phenyrenone လို့ခေါ်တဲ့เนาะကျွန်တော်တို့စီမှာတော့ 5 mark နာမည်နဲ့ 10 milligrams လေးတချို့နေရာမှာဝယ်လို့ရတယ်เนาะ Phenyrenone ကို class 1 ပေးတယ် SGLT2I ကိုလည်း class 1 ပေးထားတယ် ESC guideline မှာကြည့်လိုက်လို့ရှင်လဲ so that ကျွန်တော်တို့က prevention of the progression of the CKD strategy မှာ SGLT2I သုံးခြင်းသည်အလွန်အသုံးတဲ့တယ်အလွန် effective ဖြစ်တယ်ဆိုတာလေးကိုဒီနေရာနေပြချင်အဲ့တော့ summary of recommendations တွေနဲ့ပြန်ပြောရမယ်ဆိုရင်တော့เนาะခုနပြောခဲ့သလို ASCVD or indicators of high risk ရှိရင် GLP-1 receptor agonist or SGLT2I သုံးနိုင်တယ် heart failure SGLT2I first CKD SGLT2I first ပေါ့ so diabetic patient မှာ combine လုပ်တော့မယ်ဆိုရင် metformin plus SGLT2I သုံးတာကခဲတစ်လုံးနဲ့ငှက်တွေအများကြီးကိုကျွန်တော်တို့ထိနိုင်တယ် so ပြန်ကြည့်ကြည့်အောင် summarize ပြန်လုပ်ကြည့်အောင် so ဒီမှာ metformin နဲ့ SGLT2I သုံးမယ်ကျွန်တော်တို့ရဲ့ရည်ရွယ်ချက်တွေဖြစ်တဲ့ နံပါတ်1ကတော့ hemoglobin A1C ကျစေရဲ့လားကြည့်လိုက်တော့ metformin 1 to 2% ကျမယ် SGLT2I 0.5 to 1% ကျတယ်အဲ့တော့သူတို့နှစ်ခုပေါင်းလိုက်တော့ additive effect အနေနဲ့အစိမ်းရောင်လေးဖြစ်သွားမယ်ကောင်းသွားမယ် weight မှာရောခုနတိုင်သုံးနိုင်ထဲမှာ weight ပါတယ် so weight management မှာလည်းအသုံးတည့်ရမယ်ဆိုတော့ metformin weight neutral even weight loss လို့တောင်ကျွန်တော်တို့ပြောတယ် SGLT2I weight loss ရနိုင်တယ် okay it's good no please continue ပေါ့နော် and then CV benefit ကိုရှိရလားဒီမှာကြည့်လိုက်လို့ရှိရင် CV benefit မှာအစိမ်းရောင်လေးပေါ်နေတာနှစ်ခုပဲရှိတယ် SGLT2I နဲ့ GLP-1 receptor agonist ရ metformin က potential benefit ရှိတယ်ဆိုတော့ potential benefit ရှိတဲ့ကောင်နဲ့ benefit ရှိတဲ့ကောင်နဲ့တွဲလိုက်တော့ကျွန်တော်တို့က additive effect နဲ့ဒါကာကွယ်ပြီးသားဖြစ်သွားတယ် what about the renal issues renal benefit ကြည့်လိုက်ရင်အားလုံးထဲမှာအစိမ်းရောင်ဘူဆွဲသွားတာကတော့ SGLT2I တခုပဲရှိကျန်တဲ့ GLP-1 လည်းမရအောင် DPP4 လည်းမရအောင်ကျန်တာတွေလုံးဝမရအောင်ဆိုတဲ့အတွက် metformin plus SGLT2 inhibitors across the array of the necessary management aims မှာ A1C reduction weight management CV benefit plus renal benefit ရနိုင်တာဒီတခုပဲရှိတယ်ဆိုတာကိုကျွန်တော်ကဒီနေရာမှာ highlight လုပ်ချင်တာ okay what about the fixed dose and loose pill ရှေ့မှာဆရာကောင်ကျော်သူလည်းဥပမာဥပမေယပေါင်းများစွာနဲ့သူအပင်ပန်းခံပြီးရှင်းပြသွားတယ်ပေါ့နော်ဒီ subject ကြီးကအလွန်ရှင်းပြဖို့ခဲရင်ပါတယ်ဆရာကောင်ကျော်သူပြောသွားတော့ကျွန်တော်တို့မျက်စိတွေကွင်းကွက်နဲ့တော်တော်လေးနားလည်လိုက်ရတာပေါ့နော်အဲ့တော့ more than 50% of the patients with diabetes manifest sustained adherence to treatment no more than 50%
တဝက်ကြော်ကြော်လောက်ကတောက်မနေဘူးတဲ့ဘာလို့တောက်မနေလဲဆိုတော့ခုနလိုဆေးအလုံးကြီးများတာတို့ဈေးကြီးတာဒါတွေပါလာတာပေါ့နော် 0.1% increase in hemoglobin A1C for each 10% decrease in adherence 10% ကျသွားတိုင်း A1C 0.1% တက်လာ undesirable effects ဒါကြောင့် good adherence to medication is key for the successful management in patients with type 2 diabetes mellitus အဲ့တော့ loose pill ထက်ဆိုင်တော့ fixed dose combination ပေးခြင်းဒီ better adherence ကိုရပြီး better control ကိုရနိုင်နေဆိုတာ no doubt ကျွန်တော်တို့ညင်းစရာအကြောင်းမရှိဘူးပေါ့နော်ဆိုတော့ take home message လေးကျွန်တော်ပေးပါမယ်အဲ့တော့ clinical inertia ဆိုတာဘာလဲ long delay before the intensification of therapy ဆိုတာရှိတယ် clinician များအနေနဲ့ကျွန်တော်တို့ရှောင်ရှားသင့်တယ်အစတည်းကဒီလူနာကတော့ဖြင့် combination ပေးသင့်တယ်ဆိုရင်ဆွဲထုတ်ပြီးတော့ combination နဲ့စမှသာလင်ကျွန်တော်တို့ကြိုးရှိမယ် early use of combination therapy ကိုကျွန်တော် highlight လုပ်ခဲ့ပါတယ် fixed dose combination က much earlier စဖို့ကောင်းတယ် to facilitate and increase adherence and reduce costs နှမျိုးပေါင်းပေးထားတဲ့ဆိုင်ဈေးလဲပိုတက်တာတဲ့အတွက် FDC fixed dose combination ကတော့ပိုကောင်းတယ်ပိုသင့်တော်တယ် and then initial therapy with metformin plus SGLT2I literature ကပြောတာနော်ဒီအတိုင်းပဲရေးပါတယ် the preferred treatment approach for successful accomplishment in implementing the 3 pillars approach for persons with type 2 diabetes mellitus ရဖို့အတွက် metformin နဲ့ SGLT2I ကလောလောဆယ်မှာတော့ the preferred option the best option ဖြစ်နေသေးတယ်ဆိုတဲ့အကြောင်းလေးတင်ပြလိုတယ် if you don't deal with the therapeutic inertia it will deal with you and your patient so that we need to optimize our care in the management of patients or persons with type 2 diabetes mellitus ဒီလို therapeutic inertia ကို overcome လုပ်မှပဲကျွန်တော်တို့တွေအောင်နိုင်မယ် and then rational combination ဆိုတာ it's a state working together working better like the metformin and SGLT2I ဆိုတဲ့အကြောင်းလေးတင်ပြရင်ကျွန်တော်ရဲ့ presentation ကိုဆုံးသတ်ပြရစီအားလုံးကိုကျေးဇူးထူးပဲတင်ပါတယ်ဆရာဟေးရအောင်ကျေးဇူးတင်ပါတယ်ကျွန်တော်တို့အခုဆိုရင် two speakers ပေါ့နော် first speaker compliance and adherence second speaker ကတော့ combination therapy in type 2 diabetes ချောင်းကိုဆွေးနွေးလို့ပြပါပြီကျွန်တော် Q&A section စမှာဖြစ်ပါတယ်အဲ့တော့ may I invite both speakers to come up to the stage and take the seat pleaseကျွန်တော်ဒီမှာမေးခွန်းလေးတွေဒီ face to face တက်ရောက်တဲ့လူများလဲเนาะကျွန်တော်တို့မေးဖို့အတွက်ဖိတ်ခေါ်ပါတယ်အဲ့တော့အခုလဲ online ကနေမေးထားတဲ့မေးခွန်းလေးတွေရှိပါတယ်ကျွန်တော် please go to take the seat please အဲ့တော့ကျွန်တော်ဒီတက်ရောက်လာတဲ့လူများတွေကများမေးဖို့ရှိပါလား yes sir ဆရာတို့အားလုံးကိုကျေးဇူးတင်ပါတယ်မင်းကဒီလိုပါဆရာအခုဆရာ presentation ရရှင်းသွားပြီကျွန်တော်တို့က metformin နဲ့ SGLT2 ကအကောင်းဆုံးပေါ့ကျွန်တော်တို့အခုလာတဲ့လူနာအသစ်တွေဆိုရင်ကျွန်တော်တို့ဒီလိုရွေးမှာပေါ့နော်ပြဿနာကလူနာအဟောင်းနေကျွန်တော်တို့ကအရင်တော့ metformin ပေးထားတယ် DT4 inhibitor တွေပေးထားတဲ့လူနာတွေရှိတချို့က control အထိုက်လျောက်ကောင်းတယ်တချို့ကတော်တော်မကောင်းဒီလိုနှစ်မျိုးသုံးသားရှိတာပေါ့ကျွန်တော်မေးချင်တဲ့မေးခွန်းက DT4 ကိုဖြုတ်ပြီးတော့ SGLT2 ကိုဓာတ်လိုက်ပြောင်းမလားသို့ဒီမဟုတ် DT4 metformin plus SGLT2 ကိုထည့်ပေးရမယ်ဆရာရဲ့ opinion သိချင်လို့ပါဆရာအရန်ကောင်းတဲ့ question ပါဆရာကျွန်တော်တို့ကဒါ continuation phase ရှိသေးတာပေါ့နော်နောက်ထပ်တွေလာပါဦးမယ်ဆိုတော့မှန်ပါတယ်metformin plus DPP4 ကကျွန်တော်တို့အများဆုံးသုံးကြရတယ်ပေါ့နော်ဘာကြောင့်လဲဆိုတော့ weight gain မရဘူး neutral and then cardiovascular မှာလည်းသူကcardiovascular neutral ဖြစ်တယ်ပေါ့နော် cardiovascularly harm မဖြစ်ဘူး plus metformin ပါတဲ့အတွက် cardiovascular benefit လေးတောင်ရတယ်ဆိုတော့ a lot of patients are on the metformin plus DPP4 ပေါ့နော်အဲ့တော့metformin plus DPP4 နဲ့ဆရာလူနာက hemoglobin A1C ကလည်း within the acceptable range ပေါ့နော်ဒါကတော့လူနာမျိုးစားပေါ်မူတည်ပြီးကျွန်တော်တို့က
ideal standard တော့မရှိဘူးပေါ့ A1C ဒီလူနာဆိုရင်ဘယ်လောက်ထားမလဲ elderly ဆိုဘယ်လောက်ထားမလဲဒီလိုတွက်ကြတော့ acceptable hemoglobin A1C range ထဲမှာရှိနေတယ် and then at the same time you can handle his cardiovascular risk ကိုလည်း blood pressure management lipid management antithrombotic management ဒါတွေကိုဆရာလုပ်ပေးနေနိုင်တယ်ဆိုရင်တော့ as long as it is okay so you can continue giving the metformin plus DPP4 inhibitor ဆက်ပေးထားလို့ရပါတယ်ဆရာသို့တော်လည်းဆရာ patient က myocardial infarction ရသွားတယ် stroke ရသွားတယ်ဆိုရင်တော့ ASCVD ရှိသွားပြီပေါ့နော်အဲ့လိုရှိသွားပြီဆိုရင်တော့နောက်ထပ် ASCVD benefit ရှိတဲ့ဆေးတစ်ခုတော့ကျွန်တော်တို့ကထည့်ပေးသင့်တော့တာပေါ့ကျွန်တော်တို့ရဲ့ ethical issue အရဆိုတဲ့အတွက်အဲ့လိုခါမျိုးမှာတော့ you can combine SGLT2 to those combination with the metformin and DPP4 ပေါ့အဲ့ဒီမှာမှအကယ်၍သုံးမျိုးတွဲလိုက်လို့ sugar control ရအရန်ကို hypoglycemia risk ရသွားတယ်ဆိုရင်တော့ we should prefer metformin plus SGLT2 rather than combining all three medications ပေါ့ဆရာကျေးဇူးတင်ပါတယ်ဆရာဆရာကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့ရင်နှုံးက hypertension နေအကြောင်းပြောခဲ့တော့အဖြစ်ပျက်ကလေးကိုပြန်သတိရတာပေါ့နော်ဟို nice guideline ချိန်မှာဟိုအစာပိုင်း2000အကျော်လောက်တုန်းကတစ်ဖက်က A plus B ပေါ့နောက်တစ်ဖက်က C plus D ပေါ့အဲ့တော့ not plus A or B and တစ်ဖက်က C or D ဆိုပြီးတော့နောက်ကြတဲ့ခါကျတော့ B က beta blockers တွေဒီတဖြည်းဖြည်းနဲ့သူကအဲ first line ကနေထွက်သွားတော့ A ပဲခြံခဲ့တာပေါ့နောက်တစ်ခါနောက်ပိုင်း nice guideline ချိန်မှာကျွန်တော်တို့ CND တောင်မှပဲ D ကမရှိတော့ C ပဲခြံခဲ့တာပေါ့အဲ့တော့အဲ့ဒါဆိုအရင်တော့ B ပေးထားတဲ့လူတွေကိုပြန်ပြီးတော့ပြောင်းပြရမလားအလားတူပဲ D ပေးထားတဲ့လူတွေကိုD ဖြုတ်ပြီး C ပြောင်းရမလားဆိုတဲ့မေးခွန်းကိုကျွန်တော်ခဏခဏမေးဖို့ပါတယ်နော်အဲ့တော့ဆရာစောကပြောသလိုပေါ့ metformin နဲ့ DPP4 inhibitors ပေးထားတဲ့လူကသူ့ stable လည်းဖြစ်နေတယ်အစအရရ target တွေရောက်နေတယ်ဆိုရင်တော့ let it be ပါဆိုလိုတာအဲ့ဒီမှာဘာဆိုထားလဲဆိုတော့အဲ့ဒီလူဖြစ်သွားတဲ့အချိန်မှာ guidelines ကတော့ထွက်နေမှာပဲ level of evidence ကလည်းထွက်နေမှာပဲဒါပေမဲ့ guidelines စီ guidelines ပဲဆရာရဲ့ patient ကို individualize လုပ်တဲ့အခါမှာကိုယ့်ရဲ့ patient ရဲ့အနေအထားပေါ်မူတည်ပြီးတော့ you can adjust ဆိုပြီးတော့သူအဲ့ဒါလေးကို loophole လေးပေးထားပါတယ်ဆိုလိုတာထွက်တိုင်းတော့လိုက်ပြောင်းစရာမလိုပါဘူးဒီနေ့ပြောလိုက်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ metformin plus DPP4 တွေအကုန်လုံးဒီเนาะSGLT2 ကိုပြောင်းရမလားဆိုတော့အဲ့လိုတော့မဟုတ်ပါဘူးစောစောပြောတဲ့ထဲမှာလည်း highlight လုပ်ထားတယ်ပေါ့နောက်တည့်ရမှာသူဒီ heart failure ဝင်သွားရင်တော့ဖြစ်အလိုလို SGLT2 inhibitors ပါသွားပြီးတော့ metformin လည်းပြုတ်ထွက်သွားမှာပေါ့အဲ့ဒါဆိုရင်တော့ heart failure ဆိုရင် metformin ခဏဖြုတ်မယ် SGLT2 inhibitors ပါမယ်အဲ့ဒါမှ sugar control မရသေးရင် SGLT2 နဲ့ DPP4 နဲ့เนาะအဲ့ဒါဆိုရင်ပေါင်းဖို့လိုချင်လိုလာမယ် insulin လည်းထည့်ဖို့လိုချင်လိုလာမယ်ဆိုတော့ future adjustment မှာတော့အဲ့လိုမျိုး modify လုပ်သွားဖို့လိုပါတယ်အဲ့ဒါ necessary ဒီမှာမေးထားတဲ့မေးခွန်းတစ်ခုကအဲ့ဒီဥစ္စာလေးပါပဲဂျိုင်းရအောင်ဖြည့်ပြီးသားဖြစ်ပါတယ် please compare with sitamet ဆိုတဲ့ခါကျတော့ဟို sitagliptin နဲ့ metformin ပေါင်းထားတဲ့ဥစ္စာကို SGLT2 inhibitors နဲ့ metformin ပေါင်းတာနဲ့ compare လုပ်ပါဆိုတော့အဲ့ဒီသဘောပါပဲဒီဥစ္စာဒီကျွန်တော်အဲ့ question ကဖြည့်ပြီးသားဖြစ်သွားပြီလို့ပဲယူဆပါတယ်နော်အဲ့နောက်တစ်ခုကဒီမှာတော့ဒီကမေးခွန်းလေးတစ်ခုကိုကျွန်တော်ဖြည့်ဖို့အတွက်နော်မေးပေးပါမယ်အဲ့တော့ pre-diabetics patients စီပါတဲ့ another issue လေးပေါ့ကျွန်တော်တို့ pre-diabetes ဆိုတဲ့ဥစ္စာလဲဟို entity တစ်ခုဖြစ်သွားပြီအဲ့တော့fasting ဖောက်လိုက်လို့မလို့100 and 126ကြားတဲ့လူတွေအကုန်လုံးနော်hemoglobin A1C လဲ 6.5 တော့မကျော်ဘူးဒါပေမဲ့ 5.7 နဲ့ 6.5 ကြားထဲမှာရှိနေတဲ့လူများဒါတွေကတနေ့နေ့တစ်ချိန်ချိန်မှာ pre-diabetics ဖြစ်တော့မယ်ဆိုတော့ pre-diabetics အတွက်ကိုတဲ့အခု SGLT2 inhibitors တွေကို highlight လုပ်ထားတဲ့ခါကျတော့တတ်နိုင်တဲ့လူတွေများတဲ့သူ့ကို with or without CVD risk factors မှာ financial restriction လည်းမရှိဘူးဆိုရင်ပေးလို့အဆင်ပြေမလားတဲ့မိကုံးလေးတစ်ခုမိထားတာပေါ့နော်အဲ့ဒါရဲ့ pros and cons ကိုပြောပြပါကျေးဇူးတင်ပါတယ်ကျွန်တော်တင်နေ online ကမေးတဲ့မိကုံးတင်ပါတယ်နော်ဆိုတော့ pre-diabetes ရဲ့ management ကတော့ it's very simple the first one is the lifestyle modification ပေါ့အလွန်ပြောရလွယ်တယ်ကျွန်တော်တို့ကိုနိုင်လဲ stick လုပ်ဖို့အလွန်ခဲရင်းတာပေါ့နော်အပြောလွယ်ပြီးအလုပ်ခက်ပါတယ် lifestyle modification ပြီးရင်တော့ time honored medication for the pre-diabetes to prevent over diabetes ကတော့ metformin မှာပဲအခုထိရတော့ကျွန်တော်တို့စမ်းထားတာအရဆိုရင်လေအဲ့တော့metformin plus lifestyle modification alone ဒီလိုမျိုးတွေသူတို့စမ်းကြတဲ့အခါမှာ metformin plus lifestyle modification လုပ်နိုင်တဲ့သူတွေက
pre-diabetes to diabetes ကူးသွားတဲ့နှုန်းပိုလျော့တယ်ဆိုတာကတော့နှစ်ပေါင်းများစွာတည်းကသိခဲ့ပြီးသား evidence base ဖြစ်တဲ့အတွက်ကျွန်တော်တို့ကတော့ metformin will be the first medication to combat pre-diabetes to prevent the diabetes ပေါ့နော် SGLT2I ရဲ့ role ကတော့ဒီလိုမျိုး pre-diabetes တွေမှာသူတို့မပြောသေးပါဘူးမပြောသေးဘူးstudies တွေလည်းတိတ်တော့လောက်လာမထွက်သေးဘူးပေါ့နော်အထူးသဖြင့်ခုနပြောတဲ့ heart failure ESCVD renal failure လိုမျိုး establish ဖြစ်သွားတဲ့သူတွေမှာဆိုရင်တော့ SGLT2I တွေကအသုံးတဲ့တယ်ပေါ့အထူးသဖြင့်တော့သူက glucose load များနေတဲ့သူတွေမှာ renal tubules ကနေ reabsorption ကိုတားပြီးတော့ glycosurate effect နဲ့သူကသွားတာဖြစ်တဲ့အတွက် they might have a very limited role in persons with pre-diabetes ပေါ့ငကိုတွေက glucose load ကသွေးထဲမှာတိတ်များမနေသေးတဲ့သူတွေမှာတော့ prevention of diabetes လုပ်ဖို့အတွက်တော့ SGLT2I ရဲ့ role ကပြောဖို့တော်တော်ကြီးကိုစိုးမယ်လို့ပဲကျွန်တော်တော့ခံမှန်းမိပါတယ်ကျေးဇူးတင်ပါတယ် Thank you ပါဆရာဟင်ရတာအဲ့တော့ I like to add one point မှာဗာလဲဆိုတော့အဲ့မှာသူတို့တွေ့ထားတဲ့အချက်ကလေးတစ်ချက်ကပါလဲဆိုတော့ SGLT2 inhibitors ပေးလို့ရှင် weight ကျမယ်ဒါကြောင့်မလို့သူကit will be beneficial in person who is having overweight or obese အဲ့တော့အဲ့လိုမျိုးကျသွားရင်တော့ဖြင့် it will be beneficial လို့သုံးထားပါတယ်ဒါပေမဲ့ဆရာစိန်စောပြောသလိုပဲကျွန်တော်တို့further studies တွေလုပ်ပြီးတဲ့အခါကျတော့မှအဲ့ဒီကနေ guideline ဆရာ pre-diabetes မှာသုံးပါဆိုရင်တော့ပို့ပြီးတော့အသုံးတက်မယ်လို့ယူဆပါတယ်အဲ့တော့ဒီမှာမိကုန်းလေးတစ်ခုကတော်တော်ကောင်းပါတယ်ဆရာဟိဆရာအောင်ကျော်သူဖြေရမှာပေါ့နော်ထန်းတပင်က GP တယောက်ပါနော် adherence ကတဲ့ client beliefs နဲ့သက်ဆိုင်တာအများစုတွေ့နေရပါတယ်တဲ့ဆရာဝန်ညွှန်းတဲ့ဆေးတဲ့ရက်ွက်ထဲကညွှန်းတဲ့ဆေး or MLM ကနေရောင်းတဲ့ဆေးဝါးဖြစ်ဆက်စာတွေလောက် beliefs မရဘူးဆိုတာတွေ့နေရပါတယ်တဲ့နော်ဆရာဝန်ကလည်းအပြောလေးကောင်းဖို့လိုများလိုနေတာမျိုးနော်အဲ့ဒါကြောင့်တဲ့ဆရာဝန်နေနဲ့ patients disease course and process ရဲ့ disease progression ရဲ့ရှင်းလင်းနားလည်အောင်ရှင်းပြပြောပြဖို့အပြင် physician prescribe လုပ်တဲ့ဆေးတွေရဲ့ effect side effects တွေလည်းသိရှိနားလည်လက်ခံအောင်အချိန်ပေးလှုပ်ဆောင်ရင်ရာဂိုင်နှုန်းဘလောက်အထိအောင် adherence ကောင်းလာနိုင်ပါသလဲတဲ့ရာဂိုင်နှုန်းတော့သိကြတာနော်အဲ့တော့တစ်ဖက်ကလည်းတဲ့ company တွေအနေနဲ့မိမိတို့ထုတ်လို့တင်သွင်းဖြန့်ဖြူးရောင်းချတဲ့ဈေးတစ်ခုဒေါက်တာအတွက်ကြီးပဲ promote မလုပ်ပဲ patient တွေနားလည်သိရှိလက်ခံအောင်လှုပ်ဆောင်ခြင်းစိတ်ဖြစ်လာအောင်မှာ promote လုပ်ပေးရင် adherence ကောင်းလာနိုင်မလားတဲ့ very good ပါနော်အဲ့တော့ suggestion လေးရောမေးခွန်းလေးရောတွဲနေတယ်ဆိုတော့ကြာအောင်ကြိုသူဖြည့်ပြပါဦးနော် Okay မေးတဲ့အတွက်ဆရာရောကျေးဇူးတင်ပါတယ်ခင်ဗျပထမဆုံးတော့သူမေးတာဆရာမေးထားတာကတော့ဒီ belief ရအောင်လုပ်လိုက်လို့ရှိရင် adherence ဘယ်လောက် percent လောက်ကောင်းနိုင်လဲပေါ့နော်belief ရရင်တော့ percent ကတော့ပိုတိုးလာမှာတော့သိကြပါတယ်ဘယ်လောက် percent ကောင်းနိုင်လဲဆိုတော့သူ့ရဲ့ကျွန်တော်တို့ကဒီ behavior ကို modify လုပ်လိုက်ရင်သူနဲ့ဆိုင်တဲ့ကျွန်တော်အရင်တင်ပြသွားခဲ့တယ်လို့ပေါ့နော်အပိုင်းတစ်ပိုင်းတော့ရပါတာပေါ့နော်သူကသူ့ရှိတဲ့ဟာကိုတောက်ချင်တာတော့ဖြစ်နေမှာဒါပေမဲ့သူ့ရှိကိုဆေးရောက်တဲ့ကိစ္စနောက်တစ်ပိုင်းဖြစ်သေးတာပေါ့နော်ခုနကကျွန်တော်တင်ပြခဲ့တယ်လို့ပေါ့နော်ဆေးကသူ့ရဲ့ social economic နဲ့ကိုက်ညီတဲ့ဆေးပေါ့ကျွန်တော်ကတော့တစ်ခါလေး terminology တွေရှုပ်သွားမှာဆိုလို့ concordance လည်းပါတာပေါ့နော်သူ့ရဲ့ income နဲ့သူ့ရဲ့ expand လုပ်နိုင်တဲ့ဟာနဲ့ကိုက်ညီသောဆေးဖြစ်ဖို့လည်းလိုသေးတာပေါ့နော်တကယ်လို့သူကတောက်လဲတောက်ချင်တယ်ယုံလဲယုံတယ်ဆရာကို trust ကလည်း 100% ရှိတယ် belief လည်းရှိတယ်ဒါပေမဲ့ပတ်စံမရှိရင်တော့လည်းအဲ့နေရာရောက်ဖို့တော့နည်းနည်းခက်တာပေါ့နော်ဒါကြောင့်100% ပြောဖို့တော့ခက်တာပေါ့ဒါပေမဲ့အခုကျွန်တော်တို့ရှိရလဲsocial welfare နဲ့တခြား support တွေရှိနေတဲ့အခါကျတော့ဒီသူ့ရဲ့ enabling factor အပြင်သူ active ကော passive factor ရောပါကျွန်တော်တို့ကထည့်သွင်းစဉ်းစားဖို့တော့လိုမှာပေါ့နော်တေးကြတာတစ်ခုကတော့ဆရာကျွန်တော်တို့သာအချိန်ပေးပြီးတော့ဆရာကြီးပြောတဲ့ trust ပေါ့နော် trust ကိုလည်းတည်ဆောက်မယ်သူ့ကိုလည်းကောင်းကောင်း communicate လုပ်မယ်ဆိုရင်တော့ adherence တက်လာမှာတော့တေးကြပါတယ်100% မတေးကြတဲ့အကြောင်းရင်းကတော့ကျွန်တော်တို့ control အောက်မှာမရှိတဲ့တခြား factor တွေလည်းပါနေတဲ့အတွက်ဒါတော့ပြောရခက်ပါတယ်ပေါ့နော်နောက်တစ်ခုကဆရာမေးထားတာကတော့ကုမ္ပဏီတွေကလည်းဆရာလူနာတွေကိုလည်းနားလည်သိရှိလက်ခံအောင်လုပ်ကြ promote လုပ်ခိုင်းလုပ်တယ်သူက health education ကိုသူပြောချင်တာနဲ့တူပါတယ်အဲ့ဒါတော့ media တွေကတဆင့်တချို့လည်းလုပ်နေကြတာရှိပါတယ်ဒါပေမဲ့ဒီ
ဆရာဝန်တွေကိုပေးတဲ့ knowledge နဲ့ public ကိုပေးတဲ့ knowledge မှာတော့ဂျာထဲမှာ difference လေးနည်းနည်းရှိနိုင်တာကိုလည်းထည့်စဉ်းစားရင်တော့ပို့ပြီးတော့တင့်တော်မယ်လို့ထင်ပါတယ်ခင်ဗျကျေးဇူးတင်ပါတယ် Thank you ပါအဲ့တော့ဆရာတို့မေးစရာများရှိပါသေးလား Yes my microphone ဆရာကြီးတို့အားလုံးမင်္ဂလာပါကျွန်တော်မျိုးရဆောင်ပါဆရာဟိုဟာဆရာဟွာလေးဆရာအရှိ talk တုန်းကဟိုဆရာဟင်းပြောထားဘူးလို့ဟိုသိထားတာတခုပေါ့နော်ဟို data glyphosate က tissue necrosis ကိုအားပေးနိုင်တဲ့ condition အခြေအနေမှာရှိရဆိုတော့လေအဲ့တော့ကျွန်တော်စီလာတဲ့ patient တွေမှာ DM ဝန်းနေများတော့လေကျွန်တော်လည်း wound care လုပ်ပေးနေရတယ်ရှိတော့ဟိုအဲ့လိုမျိုး condition တွေမှာဆိုရင်ဒီအုပ်စုတွေထဲမှာဘယ်ဟာသုံးတာပိုတင့်တော်မလဲမသိဘူးခင်ဗျဆရာအဲ့ဒါလေးသိကြပါတယ်ခင်ဗျ ကျေးဇူးပါဆရာထိုင်ပါဆရာရပါအဲ့တော့ဟိုကျွန်တော်တို့ငယ်ငယ်ကဆရာမကြီးဒေါက်ခင်ရဲမြင့်ဆိုတာကြားဦးပါဘောနော်သူကတော့ကျွန်တော်တို့ PG training မှာဆရာမကြီးကလည်းရှိစဉ်ကာလပေါ့လေအဲ့တော့ diabetic wound နေဆိုရင်တော့သူကမေးတယ်အမြဲတမ်း MSc ကျောင်းသားတစ်တယောက်ဝင်လာလို့ diabetic foot တွေ့ရင် UD case ကိုဘယ်လိုကုကျင်လဲဆိုရင်သူကကျွန်တော်တို့ကတယောက်စကားတယောက်နားနဲ့ over ပေးထားတာကြတော့ရှိတော့အဲ့ဒီ wound ပတ်ချလေကို insulin လေးထိုးလိုက်ရင်မြန်ကျက်မယ်ဆရာမကြီးဆိုယူသိပ်တော်တာပဲပေါ့ဆိုတော့ဘာကောင်းထဲမှာကြံခဲ့လဲဆိုတော့ insulin first ပေါ့ဒီလိုမျိုးcatabolism များတယ်abscess ရှိနေတယ် ulcer ရှိနေတယ် stress ရှိနေတယ် wound ရှိနေတယ်ဆိုရင်တော့ဒီလိုလူနာမျိုးမှာသုံးမှုတော့ the most appropriate agent ကတော့ insulin ပေါ့နော် wound healing အတွက်ပိုကောင်းတာပေါ့ကျွန်တော်တို့ဒါကြောင့်လဲ cox slang တွေမှာများသောအားဖြင့် insulin therapy နဲ့ကျွန်တော်တို့ပေးကြတာပေါ့နော်ကျန်တာကတော့ OAD တွေကိုနောက်တစ်ဆင့်ပြန်စဉ်းစားမယ်ဆိုရင်တော့ကျွန်တော်တို့ကဘယ်ဟာကတော့ပိုကောင်းနေရလို့တော့မရှိဘူးပေါ့နော်hypoglycemia ဒီ hemoglobin A1C နဲ့ wound healing နဲ့ကလည်းဒါ inversely proportional ဖြစ်တာ哦 A1C ကျသွားရင် wound healing ပိုကောင်းတယ်ဆိုတော့ကျွန်တော်တို့ဘယ်ဟာပဲသုံးမှာ sugar control ကောင်းမှုဒါလျင်အခရာဖြစ်တယ်ပေါ့နော်ဆိုတော့ sugar control ကောင်းမယ်ဆိုရင်တော့ wound healing ပိုကောင်းမယ်လို့ပဲကျွန်တော်တို့ဖြေချင်တယ် whatever which agents you use ပေါ့နော်ဒီလိုလေးပဲကျွန်တော်ပြောချင်ပါကျေးဇူးတင်ပါတယ်ဆရာဟိုတချို့သော condition တွေမှာတော့ကျွန်တော်တို့ကဒီ blood sugar ကိုချတယ်ကျန်တဲ့ effects တွေကိုစဉ်းစားရတယ်ဆိုတဲ့နေရာမှာတည်ကြတဲ့ effects တွေရှိနေတာတွေကတော့ clearly ဆရာဟဲ့ရတာကို mention လုပ်သွားတယ်ပေါ့နော်ဟို cardio protective renal protective obesity reduction and blood pressure reduction ပေါ့ဒါမဲ့လည်းတခါတလေကြာလို့ရှိရင်အဲ့ဒီဥစ္စာတတ် specifically မပါဘူးပေါ့ဆရာပြောသလိုပဲဒီ wound healing နဲ့ diabetic foot တွေ management ကြတော့တစ်ဖက်ကနေပြီးတော့ surgery ရဲ့ role လည်းပါလာမယ် nursing role လည်းပါလာမယ်daily dressing လုပ်နိုင်တဲ့အတိုင်းဒါတွေလည်းပါလာမယ်ဆိုတော့အဲ့ဒါမျိုးအတွက်ကတော့ main aim should be adequate control of the blood sugar ဟုတ်ပါတယ်ဆရာဒီမှာဆရာဟင်းနောက်မိကုန်းလေးတစ်ခုက combination သမားဆိုတော့ combination ကိုမေးထားတာ Citamet တဲ့နော်50,000 ရဲ့ BD ပေးထားတယ် diamicron MR ကလည်း60 BD ပေးထားတယ်ဒါပေမဲ့ fasting blood sugar 180ဖြစ်နေတယ်တဲ့ SGLT2I လေးများထည့်ရမလားတဲ့ဒါမှမဟုတ်လို့ရှိရင် insulin ကို switch on လုပ်ရမလားတဲ့guideline က very good question ပါเนาะနေ့တိုင်းလဲကျွန်တော်တို့တွေ့တာပေါ့ဆိုတော့အဲ့ case လေးကိုပြန် review လုပ်ရရင်တော့ dimicron MR သူကတော့အဲ့လိုရေးထားတာတင်တယ်เนาะ dimicron MR ဆေးနာမည်တွေကျွန်တော်တို့ပြောလို့တော့မကောင်း glycoside MR ပေါ့เนาะ60 mg BD sitagliptin နဲ့ metformin က5500ကို BD လို့ထင်တယ်ပေါ့เนาะဆိုတော့သူဒီ3မျိုးတော့ပါနေပြီပေါ့3မျိုးပါနေပြီfasting blood glucose ကတော့ target ထဲကိုရောက်မနေသေးဘူး180 milligrams percent ဆိုတော့ဒါများနေတယ်ပေါ့နော် fasting ကတော့ it should be less than 120ပေါ့120အောင်ရောက်တဲ့အတွက်at an instance ပေါ့ကျွန်တော်တို့ဝင်ကြည့်လိုက်တဲ့အချိန်မှာတော့မကောင်းဒါပေမဲ့သူ့ရဲ့ hemoglobin A1C ကကောဘယ်လောက်ဖြစ်နေတယ်လဲပေါ့အကယ်၍ target ထဲမဝင်ဘူးဆိုရင်တော့ကျွန်တော်တို့ကသူပေးထားတဲ့ combination ကိုကျွန်တော်တို့ပြန်ကြည့်ရတော့မှာပေါ့လေဆိုတော့သူပေးထားတာက metformin ပါနေပြီ DPP4 group ထဲကတစ်ခုပါနေပြီဒါ GI မှာသွားပြီးတော့ခုန incretin effect နဲ့သွားတဲ့ကောင်ပါတယ် metformin ပါတယ် sulfonylurea secretagogue ပါတယ်ဆိုတော့ three drug combinations က bit of the rational တော့ဖြစ်နေတယ်ဆိုတော့အဲ့ဒါကိုကျွန်တော်တို့ထပ်တိုးလို့ရနိုင်သေးလားလူနာဘက်ကဒါကိုလက်ခံနိုင်လောက်တဲ့ accept လုပ်နိုင်လောက်တဲ့ condition ရှိသလား is there any contraindications to increase the dose of the glycoside MR or metformin or sitagliptin ဒါကိုတော့ကျွန်တော်တို့ကသူတောက်နေကြဆေးဖြစ်တဲ့အတွက်ဒါကိုအရင်ဆုံးစပြီးစဉ်းစားရမှာပေါ့
contraindication မရှိဘူး patient tolerate ဖြစ်တဲ့ side effects လည်းမဝင်ဘူးဆိုရင်တော့ we have to increase the ခုနပြောတဲ့ already prescribed medications ကိုအရင်တိုးကြည့်ရမှာပေါ့နော်အဲ့ဒါမှမရဘူးဆိုရင်တော့ကျွန်တော်တို့အနေနဲ့ထပ်စဉ်းစားဖို့လိုအပ်လာတာပေါ့ထပ်စဉ်းစားဖို့လိုအပ်လာတဲ့အခါမှာတော့ခုနရှေ့မှာပြခဲ့သလိုပေါ့နော် sugar ကြဖို့တက်တလုံးခုတည်းဆိုရင်တော့ basal insulin နဲ့ metformin ပေါင်းလိုက်တာကျန်တဲ့ဆေးတွေတိုးချင်းတဲ့စာရင်တော့ cost effective ပိုဖြစ်သွားမယ်ပေါ့ဆိုတော့ဒါလေးကိုအရင်သွားလိုက်ပြီးတော့မှ combination ပြန်သွားမလားဆိုတဲ့ strategy မျိုးနဲ့စဉ်းစားမယ်ဆိုရင်လည်းကျွန်တော်တို့စဉ်းစားနိုင်တယ်ဆိုတော့ option ကတော့နှစ်ခုပေါ့နော်တစ်ခုကတော့ရှိပြီးသားဆေးတောင်းနေတဲ့ဆေးတွေကကိုပဲတိုးလို့ရအောင်မလားတိုးကြည့်မယ်ဒိုရီမို့ metformin plus basal insulin လေးထည့်ပြီးတော့ဒီ sugar ကိုမြန်ကြအောင်ကျွန်တော်တို့ချပြီးရင်တော့ခုနပြောတဲ့ cardiovascular benefit ရှိသောဆေး weight management တွေအသုံးတည့်မဲ့ဆေးကိုနောက်တစ်ခါ combination ပြန်စတော့မှအသစ်တွဲပြီးတစ်ခါတည်းပြန်စလိုက်မလားဒီလိုမျိုးပဲကျွန်တော်တို့ manage လုပ်မှာပါကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အဲ့တော့ဟိုခဏလေးတွေ့ရတာပေါ့နော်ဟို dose တွေကအစွမ်းကုန်နေပြီပေါ့ဟိုအပေါ်မှာ high dose ပေးရင်နဲ့ maximal effects တွေရောက်ကုန်ဆိုအခု sitagliptin လည်းကြည့်လိုက်တဲ့နေ့100ဖြစ်နေပြီအဲ့တော့ glycoside က MR လည်းတွေ့လိုက်တဲ့ကျတော့60 BD ဆိုတာ maximum ရောက်သွားပြီmetformin လည်းတွေ့ကြတော့1000 BD ဆိုတော့သူကတော့သူက1000 BD ဆိုသူလည်းတော်တော်လေးများနေပြီပေါ့နော်ကျွန်တော်တို့က1 gram 3 times per day ဆိုရင်တော့1 gram တော့လည်းရှိနေသေးတယ်ဒါပေမဲ့လည်းဆက်တိုးရမလားဒါမှမဟုတ်လို့ရှိရင်ဟိုဘက်က SGLT2I ကိုထည့်ရမလားဆိုတော့ပြောရရင်တော့အဲ့ဒီ patient က duration of the diabetes ကဘယ်လောက်ရှိနေပြီလဲစောစောကပြောတဲ့ microvascular complications နဲ့ nephropathy များဝင်နေပလားနော် other cardiovascular သူ့ရဲ့ complications ပါရှိလဲပေါ့မူတည်ပြီးတော့နော်ဆေးတွေကိုကျွန်တော်ထင်တယ်ဒါဆိုရင် already သိပ်များပြီးတော့ maximum dose ရောက်တဲ့ဟာတွေကိုလုံးဝသူ့ကို insulin ပြောင်းဖို့လိုရင်လည်း insulin regime ချက်သွားရင်လည်းအရင် simple ဖြစ်သွားမယ်ဒါပေမဲ့သူ needle phobia မရှိဘူးဆိုရင် insulin ပြောင်းပြလိုက်မယ်ပေါ့နော်ဒါမှမဟုတ်လို့ရှိရင် basal နဲ့စောစောဆရာကြီးပြောသလို metformin နဲ့ basal နဲ့ try လုပ်ပြီးတော့ optimize လုပ်မလားပေါ့ဒါတော့မှ nephropathy ဝင်နေတယ်ဆိုရင်တော့ကျွန်တော်တို့ကတကယ်လိုအပ်လာပြီဆိုရင်သူဒီ nephropathy အတွက်ကိုmetformin dose ကိုပြန်ပြီး adjust လုပ်မလားဖြုတ်မလားပေါ့ individualized approach နဲ့ပဲသွားဖို့လိုပါလိမ့်မယ်တဖြည်းဖြည်းနဲ့ကာလကြာလာလေနော်duration က8 9 10 years ဖြစ်လာတဲ့အချိန်မှာသူတို့ရဲ့ response to oral anti-diabetic therapy လည်းကြာလာမှာပဲအဲ့ဒီအချိန်မျိုးမှာဒါတွေကိုအရင်တင်ပြီးတော့ပေးနေမယ်အစားကျွန်တော်တို့က insulin နဲ့စောစောစီးစီးပေါင်းလိုက်မယ်စောစောဆရာဟင် highlight တော့တယ်မှာလေစောစော insulin ထည့်ခြင်းဒီသူများနိုင်ငံတွေမှာတော့နော်ကျွန်တော်တို့ pen needle pen syringe တွေလည်းရှိတယ် facilities နဲ့ capacity resources ကလည်း provide လုပ်ပေးနိုင်တော့လေစောစောစီးစီး insulin နဲ့ basal တဲ့ဝင်သွားတဲ့လူတွေဒါမှမရလို့ရှိရင် BD split regime နဲ့ဝင်သွားတဲ့လူတွေအများကြီးပါပဲကျွန်တော်တို့ကအဲ့လိုမျိုး optimize လုပ်ဖို့အတွက်အခြေအနေပေးလာမယ်ဆိုရင်တော့အဲ့လိုလေး individualize လုပ်ပြီးတော့ adjust လုပ်ဖို့လိုပါလိမ့်မယ်နော်အဲ့တော့မေးခွန်းတွေရှိသေးလားမသိဘူးနော်ကျွန်တော်တို့အချိန်လေးက3နာရီရှိနေပြီဆိုတော့ဟို lucky draw လေးလည်းရှိနေသေးတယ်အရေးကြီးတဲ့အပိုင်းလေးတွေရှိနေတယ်နော်အဲ့တော့ကျွန်တော်ဒီနေရာမှာပဲညီကုန်းချိုးလိုက်ပါမယ်အဲ့တော့firstly I'd like to thank both speakers no Professor Aung and Professor Hein Yarzar giving the very clear and the comprehensive lectures regarding the management of the type 2 diabetes mellitus. I'll also like to thank RV Octal company CEO and all of the team. And last but not the least, all the doctors attending this meeting face to face as well as joining online. Thank you very much. ။ကိုများကိုဖြေချပေးတော့ပါတော့ဆရာကြီးတို့အားအထူးကျေးဇူးတင်ရှိပါတယ်ရှင်။ Season 9 ရာ
တဘာပတိကြီးနှင့်ပါဝင်ဆွေးနွေးပြောကြားပေးကြသောဆရာကြီးတို့အားအမှတ်တရလက်ဆောင်များပေးအပ်ခြင်းဖြစ်ပါတယ်ရှင်။ပါမောက္ခဆရာကြီးဦးစောလင်းအောင်အားအမှတ်တရလက်ဆောင်ပေးရန်အတွက် CEO Mr. Rajesh Kumar အားစင်မြင့်မော်သို့တက်ရောက်ပေးပါရန်လေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ရှင်။ May I invite CEO Mr. Rajesh Kumar to the stage to give appreciation gift to Professor U Solin Aung. မတရားလက်ဆောင်လက်ခံပေးပါရန်အတွက်ပမောက္ခဆရာကြီးဦးစောလင်းအောင်အားစင်မြင့်မော်သို့တက်ရောက်ပေးပါရန်မြစ်တာရက်ခံပါတယ်ရှင်။ Thank you, Professor U Solin Aung and CEO Mr. Rajesh Kumar. ပမောက္ခဆရာကြီးဦးအောင်ကျော်သူနှင့်ပမောက္ခဆရာကြီးဦးဟေးရာဇာအောင်တို့အားမတရားလက်ဆောင်ပေးရပေးရန်အတွက် Managing Director ဒေါ်မီသူဝင်းအားစင်မြင့်မော်သို့တက်ရောက်ပေးပါရန်လေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ရှင်။မတရားလက်ဆောင်လက်ခံပေးပါရန်အတွက်ပမောက္ခဆရာကြီးဦးအောင်ကျော်သူအားစင်မြင့်မော်သို့တက်ရောက်ပေးပါရန်လေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ရှင်။ မတရားလက်ဆောင်လက်ခံပေးရန်အတွက်ပမောက္ခဆရာကြီးဦးဟေးရာဇာအောင်အားစင်မြင့်မော်သို့တက်ရောက်ပေးပါရန်လေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ရှင်။ဆရာကြီးများနှင့် Managing Director ဒေါ်မေသူဝင်းအားကျေးဇူးထူးတင်ရှိပါတယ်ရှင်။ခမ်းနားသို့ကြောက်ရောက်လာကြသောတဘာပတိဆရာကြီးဦးစောလင်းအောင်နှင့်တကွဆွေးနွေးပြောကြားပေးကြသောပမောက္ခဆရာကြီးဦးအောင်ကျော်သူပမောက္ခဆရာကြီးဦးဟိန်းရာဇာအောင်နှင့်မအားလက်တိကြားမှကြောက်ရောက်ချင်းမြင့်ပေးကြသောဆရာကြီးဆရာမကြီးအားလုံးကိုအောက်တဲကုမ္ပဏီကိုစားအထူးပင်ကျေးဇူးတင်ရှိကြောင်းပြောကြားလိုပါတယ်ရှင်။အစီအစဉ်ရှိရာကျေးဇူးတင်စကားပြောကြားပေးရန်အတွက် CEO Mr. Rajesh Kumar အားစင်မြင့်မော်သို့ကြောက်ရောက်ပေးပါရန်လေးစားစွာပန်ကြားအပ်ပါတယ်ရှင်။ May I invite CEO Mr. Rajesh Kumar to the stage to speak the vote of thanks. Very good afternoon to all of you. First of all, thank you for taking time out on a Sunday. So we really appreciate that because it's not easy to come on a Sunday afternoon and concentrate so well. But the topic was so good. So I have to thank Professor Aung for suggesting this topic. First time in my life, I saw a presentation on adherence and compliance. So thank you for Professor Aung Chatu. And for me, what's stuck in my mind was the fishbone diagram. Because it's very simple, easy to follow. One side is what is patient related. Another side is what is therapy related. And if we just follow that concept, then the adherence and compliance becomes much better. When it came to Professor Hein, excellent numbers that he has given. And the reason why a combination leads to much better adherence and compliance. And what is shocking is to understand that whatever you prescribe from the first and the second presentation, we understood only 20% of compliance finally is happening. And in a chronic therapy, that's something which is the biggest cause for concern. And I think that is where we are very clear that a combination therapy really works. And here I would like to just quote what Buddha says about mindfulness, right? A doctor, all of you, are not just people of science. I actually look at a doctor as a person of science and a person of art, a person of behavior. Because when a patient comes in front of you, you have to make a decision on how compliant this patient is going to be. And therefore, your diagnosis is based on looking at the patient behavior or what you believe the patient behavior will be, right? And therefore, it is very critical that you take that call because you're between the devil and deep blue sea. If you go very aggressive with the patient, that is not following your Hippocratic oath. But if you go very light on the patient might not come back because he's not seeing the symptomatic relief immediately, which is what most of the patients are looking for. If the patient gets symptomatic relief, then he stops taking the medication as well. So that's the other
challenge that one faces. So I think it's a balance in life, and therefore mindfulness from the Buddha is very important, that you have to be mindful that whatever you're prescribing, whatever you're treating the patient, it has to take care of all the socioeconomic factors, the cost, like the GLP-1, what Professor Hein Yarzar was talking about. It's very, very expensive and not available, at least not in Myanmar still. I believe 1 or 2 companies might have got it, but very expensive. And worldwide, there's a major shortage of GLP-1. Not only the cost. What has happened is the use of GLP-1 has mushroomed because of the weight loss. And companies are running short of the drug. SGLT2, for a fraction of the cost of what a GLP-1 gives you, is able to give you 5 benefits along with the metformin that we are talking today. So when you come into the hall, you would have seen the 5 benefits that we keep talking about. So the basic benefit is obviously the HB1AC reduction. Then we talk about the cardiovascular benefits, especially heart failure patients who really benefit from the SGLT2. Then we look at chronic kidney disease. Then you look at blood pressure reduction. And last of all, the weight reduction. So there are 5 benefits which Empaglow and Empaglow M give you. And obviously it increases the compliance from the patient, because for one, if it comes to the ladies' side, obviously weight reduction is very, very desirable. So I think if as a doctor you talk about just weight reduction to the ladies, absolutely you'll have a lot of ladies complying and adhering to the guidelines, right? So I think you also are psychologists, you're not just doctors. I know, I mean, psychologists are doctors, but I'm saying that as a consulting physician, you know what the challenges that you're facing. So thank you, Professor Aung, Professor Aung Chothu, and Professor Hein Yarzar for this very enlightening talk and backed by scientific facts. Thank you once again, and thank you for that. Thank you, CEO Mr. Rajesh Kumar, for the vote of thanks. Online မှာ virtual တက်ရောက်သောဆရာဆရာမများအားလည်းကျေးဇူးတင်ရှိပါတယ်ရှင်။အခုဆိုရင်ဖြင့် online virtual CME session လေးပြီးဆုံးပြီဖြစ်၍ Zoom link လေးပိတ်သိမ်းသွားမှာဖြစ်ပါတယ်ရှင်။